ป็นยินดีในยินยานอกสมเชยมีมาจอาทุรุษีตะชุเลตะโกปอกละบาเลยเมตะเกตระไล่เปปุกกว่าตะเกตระจีนยะบาเดအခုအရေးကြီးတာကတပည့်တော်လျှောက်ထားပါရစေ။တန်ခါတော်အရှင်သူမြတ်တို့ဗျာဘုရားရည်တော်လေမွေရှိကိုကြောပါရဲ့။အားလုံးလည်းတပည့်တော်ရဲ့ထေကြီးဝါကြီးတွေရှင်လည်းအဲတပည့်တော်ကိုခွင့်လွှတ်ကြပါ။ဘာလို့ထေကြီးဝါကြီးနေနေဆိုရင်ခုနှစ်ကြီးနေလည်းတပည့်တော်အပင်လင်မောကနေပြီးတော့တရားပြရတဲ့အတွက်ထေကြီးဝါကြီးများလည်းခွင့်လွှတ်တော်မူကြပါအားလုံး။နောက်တပည့်တော်တို့ပြရတာကပฏิပတ္တိနေဟာပြပရိယတ်ဒီမဟုတ်တဲ့အတွက်ပฏิပတ်ဆိုတာကယောက်ျားမိန်းမဆိုတာတွေမထားပါဘူးဘုန်းကြီးသီလရှင်မထားဘူးယုံနဲ့နံယုံနဲ့နံဘက်ကိုပြတကြီးလေးဘက်ကိုပြမယ်ယုံနာနေပြမယ်ခန္ဓာ၅ပါးယုံနာမြင်မှခန္ဓာ၅ပါးမြင်မယ်ခန္ဓာ၅ပါးဒါတိုင်းမမြင်ပါဘူးယုံနာလည်းတိုင်းရိုက်မမြင်ပါဘူးတကြီးလေးဘက်ပေါအောင်ရှုပါတကြီးလေးပါပေါက်သွားတော့မှဓာတ်တလုံးပေါက်တော့အမျက်ဆုံးရောက်ဆိုအဲ့ဒီတော့မှဓာတ်တလုံးကိုသွားတော့မှဒီပရမတ်နယ်ကိုရောက်လာလေဓာတ်တလုံးပေါက်ရင်ပရမတ်နယ်ရုပ်နာမြင်ပရမတ်နယ်ရောက်လာတော့ကြောက်ကြမိမှမရှိတော့ပါဘူးစိညက်တွေအကုန်ထုတ်ပါတယ်အဲ့ဒါကြောင့်မဟုတ်ဘူးပြရတာကပြညာလို့တော့သီလရှင်တွေပေါ့နောက်လို့ယဟန်ဆိုလို့ရှင်လည်းအဲဂုဏဝုဒ္ဓိဝရဝုဒ္ဓိနေနဲ့ဆိုရင်ကြရတဲ့ယဟန်မြာအခုကျင့်ညာကြံတဲ့ပုဂ္ဂိုလ်နေလဲဆိုရင်အဲဝရဝုဒ္ဓိအနေနဲ့ကမြဲပါတယ်အသက်တွေမြဲပါတယ်ကုဏဝုဒ္ဓိအနေနဲ့ကလည်းဝါကြီးတဲ့ပုဂ္ဂိုလ်တွေကရှိနေတဲ့အတွက်တတိတော်တို့ဒီသံဃာပိုင်းလေးတွေကိုလည်းပဲခွင့်လွှတ်ကြပါနောက်ပြီးတော့ဆရာလေးများကလည်းပြနေတဲ့ဆရာလေးလို့မမှတ်ပါနဲ့ဗျာဒါသံဃာတော်အရှင်သူမြတ်တို့တတိတော်ရှိခိုးဦးကြတောင်းပန်ပြီးတော့လျှောက်ထားတော့ပါတန်ဃာတော်ရှင်တို့များတို့ဘုရားတပည့်တော်လည်းပဲအဲအတေအားဖြင့်အဲဝရဆိုတဲ့အတေအားဖြင့်ရှင်မြင့်တော်လည်းပဲဂုဏဆိုတဲ့ဂုံအားဖြင့်ဒီဝါစဉ်ထီစဉ်ဝါစဉ်ဆိုရင်တပည့်တော်ငယ်ခဲ့တော်လည်းပဲကြီးတဲ့လူတွေအောက်မှာဆိုရင်ခွင့်လွှတ်တော်မူကြပါအားလုံးတပည့်တော်တရားစင်မောကပြရတဲ့အတွက်အမှုညော့ရှိခိုးပါတယ်အာရုံလင်းလင်းပြုပါတယ်ဝန်ချတောင်းပန်ပါပဲအဲပြတဲ့ပုဂ္ဂိုလ်တွေကလည်းသီလရှင်တွေဖြစ်တဲ့အတွက်သိပြီးတော့သူတို့အနေနဲ့ကပြရတာခက်ခဲပါတယ်။ယဟန်သံဃာတွေတရားတွေကိုပြကျင်တော်လည်းပဲသူတို့ကမိန်ကလေးလို့ယူထားတဲ့အတွက်သီလရှင်လို့ယူထားတဲ့အတွက်မကြိုက်ပါဘူး။ဒါဘုံဘုံတော်တော်တွေ့ခဲ့ဘူးပါတယ်။အခုနိုင်ငံတော်အကြံပေးရာရှိဒေါက်တာဖေညံဆိုတာရှိတယ်။ဆက်မလာပြီးတော့ကျောင်းမှာအားထုတ်တပည့်တော်လည်းမသိဘူး။အဲ့ဒါနဲ့အာထုတ်တော့အခုဒီမှာပါလာတဲ့ပုပ္ပတိလရှင်မဝရညာနီလို့ခေါ်တယ်။အဲမဝရညာနီတက်ပြလိုက်ညာ။ဘာလဲသူကနိုင်ငံတော်အကြံပေးရာရှိကြီးကိုဟိုလည်းဥနေဝန်ကကလည်းသူကအကြံပေးရာရှိလုပ်ခဲ့တယ်။ဟိုနောက်ဆိုးကဒီမှာလည်းအကြံပေးရာရှိလုပ်ခဲ့တယ်။လုပ်ခဲ့တော့သူကအထုတ်ထိတ်ပုဂ္ဂိုလ်ကိုအဲ့ဒါနဲ့ပြအဲဆရာလေးပြခိုင်းတာသူကတမာရီနဲ့ပြတော့သူတို့ကလည်းရှင်းထားတဲ့ပုံကိုယ်လေးဆိုတော့စိတ်ကလေးကငြိမ်ငြိမ်တာလေးကိုစကားကြီးမငြိမ်နဲ့တက်ရှူဝါရှူပေးတာနောက်စိတ်ကလေးကစကားကြီးစိတ်ကတွေးနေတဲ့ဆိုရင်တွေးတဲ့စိတ်ကလေးမှန်းနေပြန်တယ်အဲ့ဒီတော့သူကအံ့ဩနေတယ်အော်ငါအတွင်းရဲ့စိတ်ကသူဘယ်လိုလုပ်သိတယ်လဲဒါသူလည်းတော့တရားတွေကြီးရှိတယ်ဒီမှော်ပြီးမှရတ္တဘာလတရားတွေဆိုတာဧက50လောက်ရှိတယ်သူကလည်းရတ္တဘာလဟောနေပါလေရိတ်သာကြီးဆိုတော့ဒီထောင်နာတယ်အဲ့ဒီတော့ဒီဆရာလေးတွေကစိတ်ကိုမစိတ်တောင်သူတို့သိပါလားဆိုတော့အံ့ဩသွားတာနောက်ကြတော့ဖုံးဖုံးလာမယ်ဆရာတော်ရဲ့ဆရာတော်တတိတွေကတတိတော့စိတ်ကိုသိတယ်ဒါသူတို့ကျင့်လာတော့သူတို့စိတ်သိတော့ခုဒကာကြီးတို့စိတ်သိတာဗောလို့သူလည်းကျင့်ကြတော့ဒီဝေဒနာတက်လာစိတ်ကပဲရောက်မယ်အဲဓမ္မရှိတယ်အစရမစိတ်ဘာတွေလုံနေလဲဆိုတော့သူတို့လက်ခံစားကြရတော့သူတို့သိတော့သူတို့နဲ့နှိုင်းပြောတာပေါ့လို့ကိုယ်ခန္ဓာမှာသိရင်တိတိမှလည်းသိတယ်သူများစိတ်မစစ်နဲ့ကိုယ်စိတ်ကကိုယ်စစ်ကိုယ်စိတ်တွေဖြစ်တာနဲ့သူလည်းယုံနံကိုယ်လည်းယုံနံပဲဒီယုံတရားမှာဝေဒနာတက်လာရင်ဒီစိတ်ကမနေဘူးတခုခုတော့ကြာမယ်ဝေဒနာပေါ်မှာကြာမယ်
long jamme, down with an hour mark, come here, looks in church and lame, say the pita, I say to you, like talk jet. Mane, I look at it. Do you know, yeah, do you know, Jada Mar, I don't want to do your hour. Better Valas, Jada, you got Nazi Shivare. The lessons you can say, look at it. The lessons of the video, low and let them come, move it. As you have, eh? Tagari, Tagamari, Ledana, the lessons of the native, a guru, the lesson is in Mandira, the Vido Emada Adebare, and a good shubere, Chiali, Maiga Sario, a Changi Vido, Adi Chiali, Gonsang Vido, the lesson Nava, the Changa Lujemare, Ezra, Neogram, Kanyan Lura, Yemiju, like Sakampun Bimes, Ula, to Ali Sakampun as a Wanda, Kuya to Tawan Ubi. I move in a retabalazure, but to a manager and a car. To a bono lobby, Lumema Malusia, or a di Quima, manager and a car, a dina, tenego, tente a joyava, eh, con a dison relessi. Pomono da lua da mamma, te auga lua da di lo, loga, sorry, a look of so dear. Pomono Maja Udavina, to be a natal. ไอ้เรื่องที่มาโก้ที่งาบ้าโก้ท่าเสียจะมาเลยไอ้จบเลยที่แม่เลี้ยงสูบีก็ตัวสักขันยาโก้ดาวน์สักขันยาไปตัวจีตัวพี่ยังมีเส้นโอ้ไอ้นั่นมาเกาะกุญยาเลยสิเลยผู้โชคดีผู้มูรีผู้โชคดีผู้ยี่ที่สุดาจิมไอ้เรื่องที่มานาบีรออันนั้นเกี่ยอะไรด้วยเราเดียวเราไม่รู้เกาะกุญยาหนีรอที่อัลลาห์อันอันปั้นชีเรนี่อารมณ์เชี่ยก็จะรีก็จะรีสุดาเลยแล้วก็กระเป๋าเราสิ อาจจะน่ารักเขาจะใส่ในสุราเลสุภาเรนเนี่ยแต่เป็นซีซั่นข้ามเนี่ยโฮเดลูกเย่พ่อมาไม่ใช่อยู่ด่าเลยทำเนี่ยกูเย็บยาจ้าเลยเด็กก็จะอาเทเรมาไม่ชิมลูกด่าเรียลเลยจะโบงี้เว้ยอะไรเรามาเนี่ยเป็นสุขลิลเรามีอะไรสุดๆเรียลด้วยเลยเสาร์ดูลูลูเรียเขาเด้อแต่ชุดเดียร์ลาดูเด้อโอ้อาจารย์เรียลลาดูเด้อไม่ชิมลูกเด็กพวกกูปีนี้ลาเว้ยพ่อมาตัวเราไม่อะไร อะไรเนี่ยกูอยากเลี้ยงเสียเราไปเนี่ยเลี้ยงที่มาดเนี่ยต้องมีเลี้ยงงาบ้าช่วงมาถ้าเราพับลูเลี้ยงเสียเลยเพราะฉะนั้นช่วงที่เลี้ยงเนี่ยเมื่อเลี้ยงที่เดียวเลี้ยงเมื่อไรไอ้หมาตัวเลี้ยงที่ลูกเขยมันเองบุบุขณะที่ที่ได้ยินอะไรไอ้กามาเจี๊ยสุรเจ้าวันเนี่ยคลีดมาลุงจงมุ่งมีชีวิตอ่ะพี่ยังมีเสียมาเสียเลยที่พี่รู้เนี่ยอ้าวลุงตัวเนี่ยร่างกายเสียไปบ้างไหมเลย คำนี้เรื่องจริงครับไม่เลือกการจะรอมาดามาสุราช่องนี่ร้านไม่ใช่เรื่องมากุลลาลูกกับบ้านเนี่ยมาไม่ผลิตได้ท่าละมาท้าเจ้ามือสูรอคำนี้เนี่ยเยี่ยเชี่ยวเนี่ยสูรอพ่อมัวพี่อันตรีมาเลยกูดีละเช่นนี้กูของสังวาเรดีชูบีเรดีละเช่นของสังท้าบีรอมาวะชาวมะกาวาพ่อมัวเสียบาลก็ว่าไอ้พี่อันตรีเนี่ยไอ้ดูรู้ส่วนนี้ดีลูกเวท้า แต่ยาอุดรไล่นี่ละเว้ยทาวดาปิญญาโนเลยทาวิเมลูที่ดีมีมีกูไม่ใช่เพราะเราดีกว่านาวไม่เจอหรอกไม่ที่มีละดีกว่านาวจะมาเดี๋ยวส่วนเองดีกว่านาวจะมาที่เราการว่าดีกว่านาวสกามาเจอเราเจอเราก็ยกดินนั่นเองจะดีกว่ามาเป็นสกามเจอเราดีกว่านาวเราดีขนาดยาละเองดีกว่านาวชีเรสุดาตัวเบาตัวเลยตัวตัวเบาวันนี้เนี่ยท่านเอง อ๋อที่เยอะสิที่วันนั้นสิเลยที่จะจีรีว่าอยู่จีเวตุสวัสดิ์สาวน้าสุบล้อผู้เป็นกับผิวตัวบีร์สิคลิปเดลุงเนื้อเวที่สานเนี่ยชิวตัวเรนี่อากูรอยอกิเดียที่วันนั้นมันนายวุที่ยาวนานยาราวุมันนายยาวาวุไอ้วันนั้นเราเอาสานเนี่ยชิวจ้ะบางอย่างเราก็รอที่ลู่เทปไปส่วนนั้นที่กำบ่ลู่เขาเนี่ยรอตุลูน่าเลดว่าเลย ที่นี่จะเลยไหมแต่ถ้าไม่เนี่ยผมว่ามาที่นี่จะเลยไหมชิวว่าชิวว่าเนี่ยอะไรไม่เคยเรียนยาจงเชื่อไหมเจเนมาเข้มข้นกว่าเดิมเจเนมาเต้นเต้นเต้นจัดจัดเจเนมาสู้ดูดูเน้นเต้นเต้นที่สุดทำไมยากกว่าเลยโอ้สักกูอยู่สักสักกว่าเดิมเว้ยอะไรลูกกูขนาดไหนมาสักขนาดอะไรส่วนใหญ่ลูกเรียกเจ้าเว้ยมาเจ้าเนี่ยตัวนั้นชิว ชิวแต่ก็เลยชิววันนี้ดูเบี้ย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 วิโลผมว่าอย่างนี้เจ้าวิโลแต่ชิวที่นี่มีลูกเพียรตัวเลยแต่ชิวฮอลโลโลยีฮอลโลยีเพียรตัวเลย
တချို့အစာတွတ်ထားတဲ့ပလင်းကြီးကိုသုံးလိုက်တယ်လို့အစာဒီတည်းမှာခန္ဓာထဲမှာဘာမှမရှိဘူးဒါခန္ဓာထဲလို့သူသိတာအမှန်မှန်ဟာရယဝိတုယုတ်ထဲမှာပေါ်တယ်မြောက်ဟာရယဝိတုယုတ်ကတောကပရိဒီဝါရီတောက်လောင်နေအဲဆိုရင်နာရီတောကရိပရိဒီဝါရီအတိဟာရယဝိတုယုတ်မှာနံကိန်းတာနာအဲ့ဒီမှာပဲကိန်းတာဘုံဘုံတို့သိတယ်ဒါပြည့်အမြဲရှိတယ်ဆိုတော့မရှိဘူးဒီနာတိုက်ဆိုင်မှာနားနဲ့အသားနဲ့တိုက်ဆိုင်မှာသူဟာအဲဘုံဝင်အတိဒဘုံကဘုံကလှုပ်လိုက်တယ်ဘုံဝင်လှုပ်တော့မှဘယ်ကလဲဆိုတော့သူကနားပေါက်ကဆိုပြစ္ဆကဝဇံတလိုက်တာပဲ။ဟောယူဆိုသူကအဝိဘကြတာကိုသူကလိုက်ပြီးပြန်ယူလာဒီမှာပုံဖော်လိုက်တယ်အဲ့ညာနဲ့ကျက်ဆိုလို့ပုံဖော်လိုက်တယ်အာဒါကျက်တာ။ဒီမှာနေလောက်နေတဲ့သူတို့တွေကလောကကြီးအပြင်မှာမဟုတ်ဘူးခုခန္ဓာထဲမှာလောကဖြစ်နေတယ်။အဲ့ဒီလောကတွေမြင်လာတော့မှအံဩစရာကောင်းတယ်။အပြင်မှာဘာမှမဟုတ်ဘူးအပြင်ကအယိတ်နမိတ်တွေပဲ။အယိတ်တွေပဲ။အခုသမီးတို့ဖုံးဖုံးကိုကြည့်နေတယ်ခါကြီးတို့ဖုံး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 တခါနာလို့ရအစ်စ်မဟုတ်အရိတ်တွေမိမိတို့ကမျက်စိပလာရမှာကင်မရာကမှန်ဘလူးလေးတွေလိုပဲအဲ့ဒီမှာလာပေါ်နေတယ်အဲ့ဒီပေါ်တာကိုဒီမနှောကနေပြီးတော့သူကသိနေတယ်ပလင်ပေါ်မှာဆိုတော့အမှန်မှတော့ဒီမျက်စိကိုဒီမနှောကအတွင်းထဲအပုတ်ကိုဘယ်အပြင်ထွက်လို့ရဒီမနှောကိုသူကလှမ်းကြည့်ပြီးတော့မှအဲ့ဒါဖုံးဖုံးကိုမြင်နေတာဒီအခြေကိုထောက်သူမနှောကမြင်နေတာဒါလူတွေမသိဘူးသာမြင်နေတော့အဲ့ဒီကနေပြီးတော့ဖုံဖုံကိုဒီမှာရှိတယ်လို့ယူတဲ့အယူကြီးကမှားနေတယ်။ဒါမို့ရှင်းစရာတော့ပြောတယ်အရေးတုံးကနားမလဲကြီးတငယ်ကြားစာတွေ့တယ်။အဲဒီတော့ကြီးရိပ်လက်ရိပ်ဒီမသိရင်လောကမှာလည်းအရေးပြလို့အဲအကောင်မထင်တာတွေကြီးလေးပြလို့နားမလဲတာတွေဟိုဒါကိုစိုးလို့လဲလို့ထင်တယ်မဟုတ်ပါဘူး။ဟိုဖုံဖုံကိုကြည့်တဲ့အခါကျတော့ဒီမှာမြင်နေတဲ့ပလင်ပေါ်မှာတကယ်အစ်စ်ကြီးပဲအခုလူတရားကျော်ရှိတာတရားကျော်သလုံးဖုံးဖုံးပလင်ပေါ်မှာမြင်နေတာရှိတယ်မဟုတ်ပါဘူးမိမိတို့ရဲ့ပတာရအချီမှာဒီရုပ်လာပေါ်နေတာပါသူကအရှင်းရုပ်ပေါ်နေတယ်အရှင်းရုပ်ပေါ်တော့အဲ့မှာနှလုံးသွင်းလိုက်တယ်မနှောကနေပြီးတော့ဒီအချီရုပ်ပြစ္ဆာရတော်ဝေဆန်းမျက်စိအချီကိုသူမနှောကနေလှအာယုံပြုတ်ပြီးတော့ဒီမှာသူကပုံဖော်ထားတယ်မနောမကိုပုံဖော်ပြီးတာဖော်ထားတာကိုယောဂီတွေမသိဘူးအဲ့ဒါပုံဖော်လိုက်တော့မျက်စိမှာပေါ်နေတဲ့ဒီပလင်ပေါ်မှာထိုင်နေတဲ့ဖုံဖုံကသကာကြီးတို့ဒကမာကြီးတို့ရဲ့မျက်စိရဲ့ကြည်ထဲမှာအစ်စ်လားအရိတ်လားအရိတ်ပဲနော်ဒါရုပ်ရိတ်ခေါ်တယ်အဲ့ဒီအရိတ်ကိုမှီပြီးတော့မှမနောကနေပြီးတော့ဒီမျက်စိပလာတာအကြည့်ကိုလှမ်းကြည့်ပြီးတော့ဒီမှာပလင်ပေါ်မှာလို့သူကပညာပေးလိုက်တယ်မနောကနေပြီးတော့အဲ့ဒီတော့ဒီသိတဲ့ပလင်ပေါ်မှာလို့သိတဲ့စိတ်ကတော့အစ်စ်လားအရေးလားဘာလို့အရေးလဲဒီမျက်စိပဓာရအကြီးအရေးကိုမှီပြီးတော့မှ तू ကသိရတာနှစ်ရိပ်မဖြစ်ဘူးလားနှစ်ရိပ်နောက်တော့ကပလင်ပေါ်မှာတကယ်ဆရာတော်ရှိတယ်လို့ယူလိုက်တဲ့အယူပါရောအရေးပဲအရေးပဲနှစ်ပါလဲအေးအရေးသုံးကနားမလဲဒီတကယ်ကြာအပင်လေးပါကြာကြတာအဲ့အရေးဒီနားမလဲလို့အပြင်ကရုပ်ရည်နိုင်ရည်တွေဘာမှမဟုတ်မိမိခန္ဓာတော်မှာဖြစ်နေတာဝိပဿနာသမားတွေကတကယ်တိရတဲ့ကလောကစကားမပြောတော့ဘူးကိုယ်ခန္ဓာထဲမှာပဲလောကကြီးကိုကြည့်ရင်ကိုယ်ခန္ဓာထဲမှာဖွင့်ကြည့်တယ်အပြင်မလိုက်တော့ဘူးဘာဖြစ်လို့လဲလိုက်เสียအကြောင်းမရှိဘူးဒီမှာကြားเสียနားပါတယ်မြင်เสียမျက်စိပါတယ်နားเสียနှာခေါင်းပါတယ်အချိုးရံငါနဲ့ခြံခြင်းနဲ့စက်တဲ့တိရပါဇက်ပါတယ်အဲမာရပြော့တယ်ဆိုတာဒီကိုအခိတွေ့ပါတယ်အဲ့ဒီငါးခုကိုတွေးเสียဘာပဲညာပဲလို့သူကကွန်ထရိုးလုပ်နေတယ်မနှောကလည်းဒါခုံပဲဒါတဘူးပဲဒါမိမပဲမြင်တဲ့ပုံမိမပဲကြားတဲ့ပုံမှာဒါခွေးဆံချက်တာမဲ့အထာနာတဲ့ပုံမှာချက်သူမျိုးစော်ပဲဆိုတာကိုဒီဆွဲဆုံးဒီခန္ဓာကြီးမှာသူကသူ့ခန္ဓာနဲ့သူ့ဆိုင်ရဆိုင်ရအုပ်ချုပ်တာဒီမှာမှာအဲ့ဒါကိုမိမိတို့ကအကုန်လုံးသိမ့်ကြုံလို့ငါလို့ယူသားပြီးတော့ငါမိမငါယောက်ျားဖြစ်နေတယ်အမှန်မှတော့သူတို့လုပ်ငန်းသူတို့လုပ်နေတယ်မျက်စိရလည်းမျက်စိအလုပ်လုပ်နေတယ်နားအလုံးမပါဘူးဒါကြောင့်မလို့ဖရာဟောတဲ့တုတ်တန်တစ်ခုပေါ်တော်ကောင်းပါတယ်အခုတရားကြီးတို့ခြိတိုင်ပေးထားတာပါဘုံဘုံတို့ဒီအာနာပါနဆိုတဲ့ဝင်လေဆွက်လေးကိုသိအောင်လို့တတိထားပြီးတော့ခြိတိုင်ပေးထားတယ်ဝင်လေဆွက်လေးအခုတော့ထိတိတတိလိုက်လို့မရသေးပါဘူးဒီဇံဟိုးပဲရှူလေကောင်းပြီလို့ရှူလေထဲမှာစိတ်ကတီးနေဖို့ပဲရည်ဒါတော့ထွက်ထွက်သွားတယ်အပြင်ထွက်သွားသွားမယ်ဒါမှမဟုတ်ဝေဒနာရှိသွားပြီးတော့ပေါင်းရင်ပေါင်းနေမယ်အဲ့မှာစိတ်ကိုရှူလေတဲ့ပြန်ပြန်ထည့်ပြရဒါမှမဟုတ်ရှူတာပါတတိဓာပြန်ရှူပါတတိပေးနေတာရှူတော့မှပြန်ပြန်ရှူရတချို့မရှူဘူးငြိမ်းခံတယ်
ကိုငိမ့်ခံကိုမရဘူးဗောဘုံမုံတို့ပြောဘုံမုံတို့ပြောသူတို့လာလို့မသိပဲနဲ့ဘုံမုံတို့ပြောအဲ့တော့ဒီစိတ်ဒီရောက်လာတဲ့အခါကျတော့ဒီရုပ်ကဘာမှမသိဘူးဒါကရုပ်ဆိုတာမသိဘူးသိတာကနာန်းသွားသေးတာဒီစိတ်ကလေးကဒီပုံမှန်နေရုပ်လွတ်နေတယ်မသိဘူးဇာမောမှာအဲ့မှာတော့လို့စိတ်ကတော့ညှို့လိုက်ရင်နာရီကျင်နေဖြစ်လာတယ်သိတယ်နာန်းကတော့သိတာဒီရုပ်ကဘာမှမသိတဲ့ရုပ်သိတာကနန္တရားသိတာအဲ့ဒီနန္တရားသိမှုလေးကိုဇာနဲ့ကဲ့ပြီးထားတာအခုနံပါတ်1ကဒါလုံနေတာဒါဖို့ပဲအပိုင်းနေရောမှာဘုံမလို့လက္ခဏာကြီးခွဲတော့မှာလက္ခဏာစကံကြတော့မှာယုံနာနေခွဲထုတ်တယ်အခုကတော့ခြေတိုင်းတည်အောင်လို့ရှားပေါ်မှာနေခိုင်းတာကတိရမိရခြေတိုင်းတခုတော့စိတ်ကိုခြေတိုင်းတခုထားဒါဝတိလတမာရီခေါ်တာပေါ့စာလို့ခေါ်တော့စောင့်ထိန်နေစိတ်ကလေးဘယ်မှမပြေးအောင်ဝင်လို့ထွက်လို့မှစောင့်ထိန်တာဒီလအဲစိတ်ကလေးကဈီဆံပေါ်မှာတီးနေရင်တမာရီတီးနေပြီတမာရီဒီအောက်ကညောင်းနေကြတာမရှိတော့ဘူးအဲ့တမာတိမတည်ရင်တော့စိတ်ကကြပါရင်ပြန်ဆောင်ထိန်ရတယ်ဇာမောမှာပြန်ပြင်ပေးတာကတိလပဲဆောင်ထိန်ပေးတယ်အဲ့ဒါလို့နဲ့တိလနဲ့တမာတိအခြေခံပြီးတော့ယူရနောက်ကြတော့မြဲလာတာဒါခြေတိုင်းမိရပြီရှင်းနေလေသူကသူရှင်းနေတာပဲရှင်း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 ဘေးရချင်းတော့မောတာပေါ့သူမမောတော့ဘူးအခုရောင်းကြီးတွေရှင်းနေတာဘယ်သူမောလို့လဲနော်မိငုံလဲမွေးရပါရှူလေမရှင်းနေချာအခုအဲ့မွေးရပါရှူလေကိုစံသွင်းပြီးတာဒါမှအနာဘာနာတည်းဆရာလေးကရှူပေးလိုက်တော့စိတ်သစဝါရောကကိုကရှူတော့ရအောင်ရှူတော့စိတ်နဲ့ရှင်ရှူတော့စိတ်သစဝါရောကိုကရှူနေတာကမ္မဇမိဘမွေးတော့ရှူလေကမ္မဇဝါရောနဲ့မတွင်ခလုတ်တိုက်နေရရှူရင်းကခလုတ်တိုက်နေကိုမှတင်မန်းနေရင်ထဲမှာပူတယ်နှာခေါင်းတွေပူတယ်သူကမလို့ခြင်းဘူးဒီဒိဋ္ဌိကအယူမဒီသူကဒီပဲနေခြင်းနဲ့သောသတ္တရာသိနေကြတာမကောင်းတာဆိုသိကြံတတ်တယ်ဟောဒီစိတ်ကဒါအချက်မဲ့ဒီကမှသိမှာမကောင်းတာဆိုရင်လေအကုန်လုံးကြံတတ်တယ်ဟောဒီစိတ်ကဘုံဘုံလုံးအကုန်သိတယ်ဒါအောင်အရိယာတွေကမပေရသေးတဲ့တရားလည်းသူတို့သိထားတယ်ပေပြီးတဲ့တရားကိုလည်းသိတယ်ဒါသမပဒံနဲ့မှလည်းကြားတာပါလေအရိယာချင်းလည်းကိုယ့်ကိုယ်သိဆုံးကိုယ့်စိတ်ကဘာမှပေရသေးဘူးကြည့်တယ်သူများတွေကလည်းကြည်ညိုလို့ကြတော့လို့ကိုယ်မှအထဲမှာပြိလိတာကြီးပေါ့အောင်ဘယ်သူမှမသိဘူးသာရိယသစ္စာကြီးအရိယမှာသိရတဲ့အရာတွေထုတ်ပြောလို့မရတဲ့ကိစ္စတွေအဲ့လိုလေကိုယ့်ကိုယ်ကိုဒါတွေမပေးရလို့ရအောင်ပေးသွားကြတာအရိယဆိုတာတောင်းလို့လူတွေနဲ့ကင်းကွာအောင်နေတယ်အဲစကားကိုသိမပြောတော့ဘူးကိုယ့်အချင်းမဲကိုဘာလို့လဲဒီစိတ်တွေကိုကိုယ်သိနေတော့ဒီစိတ်တွေကိုရှိကြအဲ့တော့ခြေတိုင်းကိုအခုပေးထားတာဘုရားကလည်းဟောထားတာရှိတယ်ဒါစာပေတတ်တဲ့ယဟန်နေသိပါလိမ့်မယ်သတ္တဝါ၅ကောင်သတ္တဝါ၆ကောင်နဲ့ပြဟောတာရှိသာရကကြီးတို့လည်းကြာဘူးတဲ့ဒီမှာဒီမန္တလေးမြို့ဆိုတာပညာတတ်မြို့ပါမန္တလေးမြို့တို့မုံရမြို့တို့ဆိုတာပညာတတ်တွေတိတ်ခတ်တဲ့ပခုတ်ကူတို့ဆိုတာဘုံမုံအောက်ဘက်မှာပခုတ်ကူအတွက်ဆိုရင်ဒါသာရတ်တွေမန္တလေးအတွက်တို့အဲမှာမုံရအတွက်တို့ဆိုရင်လည်းလေဒီတို့မုံရဟောလာတာဒါပညာတတ်မြို့တွေအဲ့တော့တိတ်ပြီးတော့နားမဝေးပါဘူးအဲ့ဒီတော့ဖယားဟောရတဲ့တုတ်တန်လေးတစ်ခုရှိတယ်တရားမေယာလောကမှာတဲ့သတ္တဝါ6កောင်ရှိတယ်တဲ့အဲ့ဒါလေးမှတ်ထားပါသတ္တဝါ6កောင်ရှိတကောင်နဲ့တကောင်ကလည်းဇယိုက်မတူနော်ဇယိုက်ဆိုတာသူ့ရဲ့အချင်းဆက်ကိုမတူတာဘလို့မှပေါင်းဖက်လို့မရနောက်တော့ကိုလုံးကိုယ်တည်းလည်းမတူသူတို့နေတဲ့နေရာဌာနနာနရလည်းမတူဒီ6កောင်မှာဒီသတ္တဝါ6កောင်မတူရဘူးတဲ့အဲ့ဒီတော့ဒီ6កောင်ကဘယ်ဘလူလဲဆိုတော့တဲ့ပထမနံပါတ်1မွေဆိုလူတိုင်းသိတာပေါ့နော်အဲမွေဆိုတာဖြည်းဖြည်းကြီးလုံးဖြည်းဖြည်းသူ့ဘာမှနေလဲအဲမြက်တည်တဲ့တောထဲတွေမှာနေတယ်ရှုပ်ရှုပ်ရှင်းရှင်းနေရာတွေမှာသူကနေတတ်တယ်ရှင်းရှင်းမှာဘာမှမနေဘူးမွေရအဲ့ဒီမွေတဲ့ဒါမွေတကောင်ရနောက်တကောင်ကအဲဘာလဲဆိုတော့ငှက်တယ်ဟုတ်ကဲ့ဘာမှနေတယ်လေပြန်ကြည့်တော့ကောင်းငယ်မှပြန်တယ်နောက်တပင်းတွေမှနားတယ်မှက်ကဒါမူရင်းနဲ့လုံးမချင်းတူလားဇရိုက်တော့လက်ချင်းစီလည်းမတူဘူးနော်နေရာဌာနန္ဒရလည်းသူ့ရဲ့ကိုယ်လုံးကိုယ်တွေရောမတူဘူးနော်ဘလို့မှစဟစရပါမှာအေးမှတ်ထားပါဒေရှားလေးမှအဲ့ဒါလေးဇာနှစ်ကောင်သူပါစားလေနှစ်ကလေးဟာသူကစပွဲစညာလေးတွေနော်ဒါလေးစားတယ်မွေဟာ
ဖားတွေချွတ်တွေလိုက်စားတယ်စားနိုင်ရတူလားမတူပြန်ဘူးအစားတော့ဒါဇေယျချက်တွန်းတာပေါ့လေသူ့ရဲ့ဇေယျအစားတော့လည်းမတူကိုလုံးကိုယ်တည်းလည်းမတူနေရဌာနန္တရလည်းမတူပြန်နောက်တော့ကောင်းကြတော့မိချောင်းဟာမိချောင်းကြတော့သူ့ရေထဲမှာနေပြန်တယ်ဒီကုဏမြတ်တို့ငွေလုံးနဲ့သရံတူလားဗျာမိရဌာနန္ဒရရောကိုလုံးကိုယ်ရောသူတို့သုံးအောင်ဆက်ပြီးတော့ကြည်စမ်းဘလို့မှဆက်လို့ရပါမလဲကွဲပြားနေတယ်နော်ဘလို့မှမရနိုင်ဘူးဒါသေချာစဉ်းစားပါဒါဘုံဘုံနောက်ခန္ဓာဟတ်မလို့အဲ့ဒီတော့ဒီသုံးကောင်ဒီမိချောင်းကဘာမှနေလဲဒီထဲမှာမွေရတိုးထဲမှာရှုပ်ရှက်ချက်နေရနေတယ်မြတ်ကကောင်းဝင်ပြန်ပြီးတော့တည့်မြတ်နေတယ်မတူဆေရလည်းမတူအသွင်လည်းမတူနေရာဌာနလည်းမတူသုံးကောင်ရပါတယ်အဲမွေရဲ့မြက်ကဲမိချောင်းလည်းသုံးကောင်ရသွားတော့နောက်တော့ကတော်ကိုရေးတော်ကိုရဗမာနေလဲတင်ကျင်းကုန်းနေမှာနေတယ်တော်တွေကတင်ကျင်းကုန်းနေမှာသူတို့ကျွန်းရက်ပြီးတော့နေကြတယ်အဲစားတော့ဗာလဲအပုတ်ကောင်တွေကိုစားစားတယ်အထက်ဘက်မှာဆိုတော့အပုတ်ကောင်မတော်ဘုံဘုံတွေ့ခဲ့ဘူးတော့အထက်ကဇီးသီးတွေပေါ်တော့ညဘက်ဆိုဇီးပြင်းတွေမှာလာလာစားတာတွေ့တယ်ဘုံဘုံတူတင်တွေ့တော့ကအခလေးလူပဲငိုတော့ဥဝဲဥဝဲနဲ့ခလေးမွေးတဲ့အတိုင်းပဲဥဝဲဥဝဲနဲ့စူးနာပဲသူအဲ့ဒီအုပ်လာပြီဆိုရင်အဲ့လိုလေးဘုံဘုံတွေ့ခွေ့ရဘူးတယ်သူကအဲဒီတော့နဲ့ဒီထဲမှာတင်ကျင်းကုန်းတွေမှာကိုယ်ကလည်းတွန်းဖောက်ပြီးတော့နေကြဒါတော်ကိုရတယ်ခုန3កောင်နဲ့ဒီတော်ခွင်းနဲ့စာကြည့်စမ်းသရင်တူလားအသွင်တူလားဇရိုက်ကောမတူဘူးအကျင့်လဲမတူပါဘူးမတူပြန်စားလို့ရပါမလားနည်းနည်းလေးတော့မှစားလို့မရဒါဘုရားဟောတဲ့တရားတော့ဘုံဘုံလောက်ကြံဟောတာမဟုတ်ပါဘူးဒါစာပေပညာရှင်တွေဟိုဘုန်းကြီးတွေသိပါတယ်သူတို့4កောင်ရသွားတယ်နောက်တကအိမ်ကိုရေးတယ်အိမ်ကွေးတော့အလုံးသိကြတာပေါ့ဟုတ်နော်။ကျွာထဲမှာနေကြတဲ့အိမ်ကွေး။တောကွေးနဲ့အိမ်ကွေးတူပါ့မလား။တောကွေးကလူမျိုးကိုမခံဘူး။အိမ်ကွေးကလည်းအိမ်ကလူတွေနဲ့နေတယ်။အဲအန္တရာယ်ရှိရင်သူတို့တွေ့ရင်ဟောင်းတယ်။အဲစားတော့လည်းဓမင်းညာအင်းညာစားတယ်။ဟိုတောကွေးနဲ့အိမ်ကွေးကဆက်လို့ရပါမလား။တောကွေးကအသေးသေးလေးတွေအိမ်ကွေးကအကြီးကြီးတွေ။တောကွေးကအသေးသေးလေးတွေပါ။တူမလားဗျာ။တူပါပါဗျာ။ဇရိုက်ကောမြေရောဘလို့မှမတူဘူးဘယ်နှကောင်ရသွားလဲ9កောင်ရသွားပြီနောက်တကမြောက်တဲ့ဟောမြောက်ဆိုတာကဘလို့နေလဲအဲအငိမ့်နေတဲ့កောင်လားမနေဘူးအငိမ့်မနေဘူးသူကကုန်လိုက်ဖဲလိုက်ရွာလိုက်ဟိုအလကားနဲ့မနေဘူးသူ့ကိုယ်မှာတကားလို့လက်နဲ့ပြန်တန်းရှာပြီးပါဇက်ကမျိုးစိမျိုးစိစားရစားနေတာတစည်းမှမနေတဲ့កောင်အငြိမ့်နေလားဒါပြန်ခုန9កောင်နဲ့ဒီမြောက်နဲ့နှိုင်းရှင်ကြည်စံပေါင်းဆက်ကြည်စံရပါမလားမရပါဘူးမရပါဘူးမြတ်စွာဘုရားအဲ့ဒီ6កောင်ကိုဟောတယ်တတ္တဝ6កောင်ဘယ်လိုမှပေါင်းစီလူလည်းမရအချင်းစဲကလည်းမတူနေရာဌာနန္တရန္တရလည်းမတူကြဘူးအဲ့ဒီ6កောင်ချက်သားတို့တဲ့ရှိတယ်တဲ့အဲ့ဒီ6កောင်ကဇေယျမတူတော့ဘာလို့ ਆ မလဲဆိုတော့တဲ့တိုင်ငုတ်တမောက်ကိုခံရောင်ဆိုင်ပါတဲ့ခံရောင်ဆိုင်ပြီးတော့ဒီ6កောင်ကိုတဲ့ကျိုးနဲ့ឈីထားလမ်းနွားလန်တယ်လို့ပေါ့ဗျာလန်ကျိုးနဲ့ឈីထားလိုက်ပါဒါဘုရားဟောတာအဲឈីထားလိုက်တဲ့အခါကျတော့သူတို့ឈីပြီးတော့လွှတ်လိုက်တဲ့အခါကျတော့မိချောင်းကပဲပြေးတယ်အဲရေရဲဆင်းပြေးမှာပဲနှက်ကရောအဲကောင်းလိုက်ပြမယ်မူရရောတော်ရဲပြေးမယ်မြောက်ကရောတပြင်းပြေးမယ်တော့တောကိုရလည်းတသင်းချင်းကုန်းလည်းပြေးမှာပဲအိမ်ကိုရတော့ရွာထဲပြေးမှာပဲတကောင်နဲ့တကောင်အပြင်းတူမှာလားအပြင်းရတယ်ဒါနဲ့ကျိုးကုံသွားတဲ့အခါကျပြန်တုံ့ဝင်တော့လဲလာတာလဲလာတဲ့အခါကျတော့လဲရဲမဟုတ်ပြေးကြတာပဲအဲအရှိပဲကောင်းတက်သွားအရှိပဲပြေးအပြန်တုံ့လွန်ရင်အနောက်ဘက်လဲသွားရင်အနောက်ဘက်ပြေးအဲ့လိုနဲ့ပတ်လိုက်တာအားလုံး6កောင်ကတိုင်ချင်းမှာကျိုးတုတ်ပြီးတော့ညှိနေတယ်တဲ့မိနေသာရှစ်သားတို့တဲ့အဲ့ဒီအတိကိုရှုရပါလိမ့်မယ်တဲ့ဒီ6កောင်ကဘလို့မလှုပ်နိုင်မှတည်ငြိမ်နေအောင်လုပ်ရမယ်ဆိုတာဒါတမာရီကံကိုဆိုတာပါအဲ့ဒီတော့တတ္တဝ6កောင်ဆိုတာဘယ်လိုလဲဆိုတာကို
ညစောဗျာပြန်ရှင်းပါတယ်တတဝါ၆ပေါင်းလုံးကဥပမာပေးခြင်းနေတဲ့ဒီခန္ဓာကိုဥပမာပေးခြင်းဖြစ်တယ်တဲ့ညစီကမွေနဲ့တူတယ်တဲ့မွေဆိုတာဘာလို့ပြောတာလဲညစီကိုပြောတယ်အခုနေရာဓာတ်ပုံနှစ်ပုံဒီမှာချိန်တာဓမ္မအဖြူကြီးဓမ္မတော်တောင်တော်ဒီတောင်နေနဲ့ချိန်တာဘာလို့ကြည့်တော်ဒီတောင်နေနဲ့အကြည့်မယ်ညစီကရှုပ်ရှုပ်ရှက်ရှက်ပဲကြိုက်တယ်ရှင်းရှင်းလင်းလင်းဆိုတော့မကြည့်ခြင်း
မျက်စိကမွေနဲ့တူတယ်တဲ့တခါမွေဆိုတာဘာလို့ပြောတာလဲဟိုခုနတတဝ6ခုဥပမာပေးထားတာနော်ဒီခန္ဓာကိုမျက်စောပြရပြန်ဟပ်ယူတာအဘိဓမ္မာပြန်သွင်းတယ်သူကအဲမျက်ဆိုတာဘာလို့လဲတဲ့ခြေသားတို့တဲ့မျက်ဆိုတာငါဖះနားကိုပြောတာတဲ့အခုဖုံဖုံပြောတာကိုကြားတာလေနဲ့နားထောင်ပြီးတော့ကြားတာမဟုတ်ဘူးလားအဲအဲ့ဒီလေနဲ့နားထောင်ပြီးတော့ပြောတဲ့အတွက်နားဟာအတန်ကြားတာလေနဲ့သေဆောင်လို့ကြားတာလေမသေဆောင်မကြားလို့ရပါဘူးအဲ့ဒီနားဟာငှက်နဲ့တူတယ်တဲ့အဲ့ဒီတော့မျက်စိနဲ့နားနဲ့နှစ်ခုကြည့်တာပုံစံရင်တူတာကိုယ်ခန္ဓာကိုစဉ်းစားပါသာစဉ်းစားကြရတယ်နော်ဘုရားဟောတဲ့တရားစဉ်းစားကြရတယ်ကိုကသိုံနဲ့မရဘူးသိရင်စဉ်းစားဟုတ်ရင်မဟုတ်ဘူးကိုကဟောမျက်စိကမုန်နေတူတယ်နားကမျက်နဲ့တူတယ်ဆိုတော့နားကဘယ်မှာနေလဲဘေးဘက်မှာခေါင်းနှလုံးရဲ့ဘေးဘက်မှာနေရာထာနားကတူလားဟောမျက်စိကအရှိတတဲ့မှာနှလုံးကိုခန္ဓာကိုပြန်ပြီးတော့ဆင်ញင်ရလားအရိယာရိယာဟိုဟောတာပြောတော့နားထောင်ပြီးတော့ပဲမိမိသိနေတာနဲ့တူနေတော့အဲ့ဒါပဲလိုက်ပြောနေကြတယ်တူယုံနဲ့မကဘူးပြန်ဆင်မြင်ရတယ်ကိုယ်ခန္ဓာတွေကိုအဲညာနဲ့ပြန်ပြီးတော့စဉ်းစားအဲ့တော့မူရငှက်တယ်ပြီးကြောင်းတယ်ဟောနော်ဟိုလေကမုံနာမဟုတ်ဘူးအဲ့ဒါနာမိကြောင်းတယ်ဟမ်ဟိုကငှက်ကနှကောင်းလေးအခုရှူးနေတာလေးရှူးပြီးတော့အသက်ရှင်နေကြတာဟုတ်တယ်မလားအေးအဲ့ဒီတော့ငှက်ကနှကဟိုနှကောင်းလို့ဆိုတာတဲ့ဒီလေရှူမှဘုံလိုအသက်ချမ်းသာရတော့တော့မလားအဲ့ဒီတော့နှကောင်းဆိုတာဒီမျက်နှာတည့်တဲ့မှာအတန်ကြီးနဲ့သူ့အပေါက်နှပေါက်နဲ့မူမျက်စိနဲ့တွေ့လားတွေ့ပါဘူးဗျာမတွေ့သူ့ကမလုပ်လဲအနံ့ကိုယူတယ်မျက်စိကအစင်းစရိုက်ရှိတယ်မျက်နှကောင်းကအနံ့စရိုက်သူ့စရိုက်ရှိတယ်သူ့သလားဗျာဆက်ဟလို့ရမှာအေးဒကာကြီးတို့ကျုပ်ကဆက်ဟလို့ရမျက်စိရလဲငါနားလဲငါအဲ့ငါလိုက်ဆက်သွားတာငါဆိုတဲ့အယူမှားပေါ့အယူမှားနေဆက်နေတာအနစ်ဆာကိုနားမလဲဘူးပေါ့ဖြစ်ပြီးပြက်တယ်မျက်စိလဲမြင်ပြီးပြက်တယ်နှာခေါင်းကလဲမြင်ပြီးတဆစီတခြားစီတစိတ်စီနေတာကိုမမီတော့မသိဘူးအဲ့ဒီတော့နှာခေါင်းနားကဘာလဲဆိုမိချောင်းနဲ့တူတယ်ဘာဖြစ်လို့လဲဆိုတော့ဘုရင့်ရဲ့စူးစူးညာညာကြိုက်သလားနားရေးပါရေးကြိုက်အဲမိကျောင်းကရေထဲမှာနေတော့သူကအေးတယ်ပေါ့နားရေးပါအေးမိကျောင်းကရေစက်ကလေးမှာနေပြီးတော့နေတော့ရေထဲကအေးတဲ့သဘောရှိတော့နားရေးပါအေးနေတဲ့အတွက်ကြောင့်မလို့နားသည်မိကျောင်းနဲ့တူတယ်တဲ့အဲ့တော့မိကျောင်းရဲ့ငွေရဲ့နှဲ့ရဲ့သုံးအောင်မတူသလိုမျက်စိရဲ့နှာခေါင်းရဲ့နားရဲ့တူကြသလားနေရာဌာနန္တရတူလားနှာခေါင်းကရှိတဲ့တည်းအချောင်းကြီးမျက်လုံးနှလုံးကနှာခေါင်းဘေးမှာအခုနားကခေါင်းနဲ့ခေါင်းရဲ့ဘေးမှာမိမိတို့ခေါင်းဘေးမှာမဟုတ်လားဒါပြင်နားရဲ့ဇေကဘာလုပ်လဲအတန်ကိုအတန်ကိုယူတယ်သူကအတန်မှန်သမျှသူပဲယူတယ်မျက်စိကယူလို့ရမျက်စိကအဆင်းမဲ့သူယူတယ်နှာခေါင်းကအနံ့မဲ့သူယူတယ်သူစိတ်နဲ့သူနေရာဌာနတည်းကတူလားသူအချင်းစိတ်ကတူလားမတူဘူးသာကုဏမွေဟိုနှစ်၆ကောင်နဲ့တရံသိတူတာကိုမျက်စောပဲအတိအကျဟောတာလားအဲ့မတန်သဘောပေါက်ဖို့ကောင်းတာအဲ့ဒီတော့တောကွေးနဲ့အိမ်ကွေးလာတယ်အဲ့တောကွေးဆိုတာကဒီခန္ဓာကိုယ်ကြီးကိုပြောတာပါဒီခန္ဓာကိုယ်ကြီးကတနေ့သိရင်ပုံဥမှာပဲမပုံဘူးလားပုံမှာပဲအဲ့ဒါတင်းကျိုင်းကုန်းကတော်ကွင်းနေတယ်ဆိုတော့ဒီခန္ဓာကြီးကတော်ကွင်းနဲ့တူတယ်တဲ့။တနည်းတို့ကသိကြရအောင်မသိတဲ့လူရှိပါ။အဲဒီကျောင်းကဆရာတော်ဆရာတော်ကြီးဆိုတဲ့ယဟန္တာကြီးပဲ
တကယ်ဆရာတော်ကြီးတွေဆရာတော်ကြီးရတော်ကချီးမွမ်းရတယ်။ယဟနာလည်းမထားဘူး။ကျွန်တော်မူပေးရတာပဲ။ဟုတ်တယ်မလား။ဒါပေမဲ့ယဟနာကြတော့သူတို့ကတကယ်သေးတာသူတို့ကြတာ။ယဟနာတို့မြေတွေမှာဟိုပရိနိဗ္ဗာန်ဆန်နေဆိုတာပရိနိဗ္ဗုဒ္ဓဆိုတာဘယ်တော့မှပြန်မလာတော့ဘူး။သူတို့ဗမာစကားနဲ့ပြောတာတကယ်သေးသွားတာ။သူတို့လူတွေသေးတာတကယ်သေးတာမဟုတ်ဘူး။တဘောကမကောင်းလို့တဘောကလျှောက်ပြောင်း။အဲ32ဘုံမှာလေအာဘဝတွေလျှောက်ပြောင်းနေဒီကိုမိသားစုတွေကတည်သွားလို့ဒါတွေနောက်မိသားစုတွေကသူကသွားဖြစ်တာသူကတန်တရာလဲနေတာတို့ကတည်တာမဟုတ်ဘူးဒါကြောင့်အခုပြန်တွေးကြတယ်ဖုံဖုံတို့အခုဦးစင်းနေဖုံဖုံတို့တန်ကြီးကမောင်တို့မှာတယ်အဖေတွေအမေတွေဒီကောင်နဲ့ဘဝတွေဝေးနေတော့မသိတာဒါတွေကဘဝတွေမှာဝေးတာမသိတာမပြောနဲ့ပြီးခဲ့တဲ့တခါကြီးတို့ဒီမလာခင်တပတ်လောက်တုန်းကပြီးခဲ့တဲ့ဆယ်ရက်လောက်တုန်းကပေါ့ဗျာမနေ့ကနေ့ကင်းပဲဆိုတာဘိုင်းနဲ့စားခဲ့လည်းသိတာအဲ့ဒါတော့မသိတာဟိုဘွားတွေဘယ်လိုလုပ်သိရခြေစားနီးနီးလေးတော့မသိဘူးနော်အဲ့တော့ဟိုဘွားတွေဘယ်လိုလုပ်သိမှာလဲအခုလာတွေ့ရတာဖုံဖုံတို့ဒီဆရာတော်ကြီးစရောင်းဆရာတော်ကြီးရဲ့တပည့်တွေဖုံဖုံတို့ကအတိတ်ကတွေ့ခဲ့တော့ဖုံဖုံကလာသိနေတဲ့သဘောပဲအဲ့ဒီတော့အတိတ်ကကိုရှင်မျိုးတွေကိုပြောင်းလဲညာတကနာအရှင်မျိုးတွေကိုသင်္ကဟောစာသိညို့ထောက်ပံ့ရခြင်းဒီ၎င်းနဲ့ဒါဆိုထားတာရှိတယ်။ညတကနာအရှင်မျိုးဆိုတော့ကိုသိတာကိုသားသမီးနဲ့ညီကိုမောင်တော်မှမိဘသားသမီးအဖေအမေဒါအရှင်မျိုးတင်တာဒါဧည့်သည်တွေခဏကြုံတော့မှနေပြီးတော့နောက်ကိုလန်းကိုဖတ်ပါကြ။ဘာလို့မလဲ။အခုဒါအတိတ်ကဒီနေရာမှာဒီဒေသမှာဒီလိုကျင့်ဖို့ဆိုပြီးတော့ဆုံးပြပြီးတော့ကိုရှင်မျိုးတွေကိုပြန်ခေါ်လိုက်။ဟာဘုံဘုံဘာလို့ထောက်တယ်လဲဆိုတော့မြတ်စွာဘုရားနှုမ900မှာထောက်ကြည့်လိုက်တာဒီဒီပင်ရယာဘုရားချီရနေပြီတော့ဓာရိယဗတ္တကဘာမှာ9စုပွင့်မဲ့နေရာမှာ4စုမြောက်မှာဂေါရမဘုရားရေလို့တင်ပွင့်မဲ့လဲဆိုတော့အဲ့မှာတာမသူမေတ္တာရှင်ဒီဝင်လာဟောငါဘုရားဖြစ်လို့ရှင်တတ္တဝါတွေအကုန်ချွတ်ရမယ်ဆိုပြီးတော့ပါရမီရှင်းပြလိုက်တာဘာရိယရှင်းပြတာအစအကျိုးချ16ကဟိန္ဒာကိုပြည့်6ပြည့်ကကိုကျင်းညွတ်သုံးကကလွင်က4ပါးကဏီဇာမဏီ15မြောက်ကား30ဆင်ဝယ်17ဆိုတော့ဒါအများကြီးပဲဖြစ်တော်ပေါင်း900ကိုသူဆင်းသွားဒါပါလဲဆိုတော့အစအကျိုး16ကဂျိုးကြဘုရား16ဘုရားဒါလည်းဖြစ်တာမဟုတ်ဘူးဆင်ဘုရားတွေဘုရား90ရောက်မှညမှ900ကိုအဲ100ကျော်တော့မှတစ်ခါပြန်ပြီးတော့အဲဂျိုးကြပြန်ဖြစ်လို့ဖြစ်အဲ200လောက်မှဂျိုးကြပြန်ဖြစ်လို့ဖြစ်အဲ့ဒါလို့ဘောကဆိုတော့ဒါလေးဆက်ပြတာမဟုတ်16ဘောကဟင်းနာဘောကနဲ့9ဘောက6ပြက်ကခိုးကြီးကန်3ကဖြစ်တယ်ချင်းညို3ကကလွေင်5 4ပါးကိန်းကြီးခုကိန်းကြီးကိန်းကြီးက4ကဖြစ်တယ်ဇာမဏီ15မြောက်ကား30ဆင်ဝယ်17မြောက်ဝဲမာကြီးပဲ30မျိုး10မျိုးဖြစ်ခဲ့တယ်ဆင်ဝယ်ဆက်တဲ့ဆိုစတာဆင်မဲ့တခုတည်းမဟုတ်ဘူးဆက်တဲ့ဘဝဖြစ်ခဲ့တာဒါဘာလို့ဖြစ်ရလဲပြန်ကြည့်တော့ငါဖျားဖြစ်လာရင်ဒါရီကငါနဲ့ပါရမီဖြည့်ထားတဲ့ပုဂ္ဂိုလ်အကုန်ပြည့်အောင်ဆိုလို့သူပါရမီဖြည့်တာလေးတင်ချေကဘာတင်ချေတင်ချေနဲ့ကဘာတသိကျင့်လိုက်တဲ့အခါကျတော့ပဲရာကြည့်တော့အဲ့ဒီသူဖြည့်ခဲ့တဲ့ပါရမီနဲ့ဖြည့်ခဲ့တဲ့ပုဂ္ဂိုလ်ကအကုန်လုံးလူလာဖြစ်ရလူလာဖြစ်ကုန်ကျန်တာလဲကျန်မှာပေါ့လေကျန်လို့လဲသာသနာ9000ထားပခဲ့တာကျွန်တော်ကြံလို့လဲသာသနာ9000ထားနှုတ်ဖြင့်သာသနာတော်ထားမှာမဟုတ်ဘူးသူဝင်နေကောင်းရဲ့သူသွားမှာကောင်းလဲပြမှာပဲသာသနာ9000ကြီးထားတယ်မှာတို့ကကံကောင်းလို့သာသနာ9000မှာ2500အခုအစဝိမုတ်တိယူကခဲလို့ပြောတယ်ဒီခက်မှာတို့လာမိကြအဲ့ဒီတော့မြတ်စွာဘုရားဟာသူ့ရဲ့ဝင်နေရတွေကိုပြန်မလို့ခေါ်ပြီးတော့ချွတ်လိုက်တာတခါတည်းကိုဒါစာပေမှာရှိပါတယ်မနေဘူးဟဲ့ဒီဒီမက်ဆေ့ချ်ကဟောတာတွင်ပဲအကျွတ်တာနေဘူးတကားလည်းဟိုသမုတ်တရားတွေကတော့နားရတယ်ဂျမားတွေကခံစင်းပြီးတော့နားဒီမိဂါဝန်တော်ပြင်မှာအတက်လောက်များပြတော့ကောင်းငင်ရောပါတော့ကြက်ညံ့နေတာအဲ့ဒါလို့နားခဲ့ရဒါသူ့ရဲ့အတိတ်ကပါရမီနဲ့ပြည့်ခဲ့တဲ့ပုံကိုယ်တွေတွေ့တဲ့ပုံကိုယ်တွေကသူ့ရှိပြန်ရောက်ပါဘုံကမတည်ဘူးရင်းတော့ပေါင်းမှုပေါ့ဒီသုတ်တန်တွေကပေါင်းလိုက်ရင်အပြည့်အကျော်တော့ तू ကရှင်သာရိပုတ္တရာလောက် तू ကညီရောအနန္နာလောက်ဟာ तू ကဟိုဥပလွန်ထေရီလောင်းဟာသူကရတော်ရာလောင်းစပ်ပေါင်းရင်သူတို့ကြီးပဲဒါဘာဖြစ်တာလဲကိုမသိကြဘူးပေါ့စက်တော့ပေါင်းလိုက်ရင်လေဒါတွေပဲပြန်တွေ့တယ်
အဲတိဝိဇာမလည်းဆိုအုံမာရဏီဇာမလည်းကြည့်တယ်လေအာတိဝိကအဲဘုရားလောင်းအဲဒီဟိုလင်းဟာဒီအုံမာဒဏီယဒီအခုဥပ္ပလွန်ထွေစီလောင်းစိတ္တရဟန်းနေဖြစ်ကြတာအဲသူရဲ့မေ့နေတဲ့ပုံပုံဒီဟိုလင်းရဲ့တကာကသူကဘာလဲဆိုတော့စင်္သာရိပုတ္တရာအလောင်းအဲအဲ့မှာဒီရဏာကဘာလဲမသိဘူး။အော်ယထာရင်းအလောင်းစုတော့ပြန်ဖွဲ့လိုက်ရင်သူတို့ရည်ပဲ။အဲ့ဒါဘာတွေလဲဆိုတော့အတိတ်ကသူတို့ဘဝတွေဘဝတွေမှာပါရမီဖြည့်တော့အမတမအကြောင်းအကျိုးတွေဆက်ဆက်ပြီးတော့ပါခဲ့တဲ့ပုံကိုယ်တွေဖြစ်တဲ့အတွက်သူတို့ဝိညာဉ်ကသူတို့ပြန်ချက်သွားတာ။အဲ့ဒါကိုဗညာတကနာအရှင်မျိုးတို့သင်္ဘောဆသင်းညို့ထောက်ပံ့တာပဲ။အခုလက်ဒါညာတကနာနဲ့ကိုရှင်မျိုးကခဏဧည့်သည်ဒါဘူးတော့တယောက်တော့ကျွေးဆက်ကြတာဆက်ကျွေးတယ်ဒကာကြီးတို့နားမယ်လို့ကိုကျွေးတယ်ဒကာကြီးတို့အဲ့ဒါဟာတကယ်ငါသားငါမယငါပြည့်စီငါဟုငါရင်ခင်းနေတယ်တာသမီးတွေကိုတကယ်တာသမီးမိပါဆိုတော့ဒါဘင်းနဲ့မတည်ဘူးကျွေးလာတောင်းရတယ်ဟာဒကာကြီးတို့မစားနိုင်ဘူးအဲကိုသားသမီးအတွက်ပဲလုံးဝဟာချောင်းတက်ဖို့ဟာဘွေရဖို့ပေါ်ရပြီးတော့ဘာဖြစ်လဲဟာသူ့အိမ်တော်သူဖတ်သွားရချွေးကုံသွားလို့ထွက်သွားတယ်ကိုလည်းဒီမှာဖတ်ဖတ်မောချန်တယ်ကိုယ်မကုံလေးနှစ်ယောက်လာပြန်စားသေးတယ်သူကနှစ်ယောက်လာစားသေးတယ်ကိုယ်လည်းချစ်ရတယ်နောက်ငွေတစ်ယောက်တောင်ပါသေးတယ်ညီပိုချစ်ပြန်ရောချွေးတော့ဒါချွေးတွေကိုနားမလဲဘူးတခါတော့တရားချင်းအကုန်သိလာလဲအဲ့ဒါတရားချင်းမှခင်ဗျားတို့သိမှာအခုနေပြောတော့နားမလဲနိုင်ဘူးလက်နဲ့ခံကြမှာလက်ခံမယ်ဒါခိတ္တဧည့်သည်ဒီအခုကဒါတန္တရာခကြီးသွားတော့ကတွေ့ခဲ့တဲ့ပုံကိုယ်ကြီးဒီနေရာမှာတို့ဒီနေ့ဒီရက်မှာတော့ဒီလိုဒီမှာသာသနာလာပြုမယ်ချိန်တာတာပုံကိုယ်ကြီးဒါတော့ဘုံဘုံနေဒီမှာသွားတယ်သူများတွေချိန်ညာမချိန်ညာနဲ့မဝိညာဉ်နဲ့ငါချိန်ညာပြီးတာဆရာတော်ဘယ်တော့အိုးအတိတ်ကငါဒီနေရာမှာပြမယ်ဆိုရင်သူ့ဘာသူရောက်လာလဲအဲ300ဆနဲ့ကျောင်းဟာ300ပဲသူလာလဲရော့တော်ရောက်သွားအောင်အဲ900ဆမ်းတဲ့ကျောင်းအခု400ကျော်900လောက်ဆမ်းတဲ့ဘုံပြည့်တာပဲဟာဆရာတော်600 900ပြန်ရမှာဘူးနဲ့သူကသူဂွန်တိလာလဲဂွန်တိပဲဟာသူ့အနေနဲ့သူကတိုင်းတာပြီးသားလေအတိတ်ကကံကိုအတိုင်းပြီးသားလေရှိတယ်ဒါတွေကဘုံဘုံတို့နားလဲတော့ပူစရာမလိုဘူးအခုလည်းပဲဒီလိုပဲအတိတ်ကပါလာတဲ့ကံအကြောင်းတရားကြောင့်လာတွေ့တဲ့ဒါရှင်မျိုးတွေပါပဲအကုန်လုံးကဖုံဖုံမားခဲ့ဘူးတယ်ဖုံဖုံလည်းတော်တော်အရှက်ရခဲ့ဘူးတယ်တော်တော်ဖုံဖုံတို့ရှက်တာများလေတော်တော်ကိုရှက်ပလိုက်တဲ့တာဖြစ်ခဲ့ဘူးတယ်ဖုံဖုံဒီဟိုအားလုံးရှိမှာပေါ့လေပြောရတာတော့ဖုံဖုံဒီဝိလိစိလေးဖြစ်သွားတာဖုံဖုံမရှက်ဘူးဒါသဘာဝတရားစိတ်ကလေးတလုံးရှက်သွားတာလေတော်တော်ကြောက်စရာကောင်းဖုံဖုံစိတ်ကလေးတလုံးရှက်ဘူးတယ်ဟောဒီရဟန်းဘောလွန်ခဲ့တဲ့7နှစ်လောက်တုန်းကအခုဖူရှိကုံမလီတည်းပေါ့ဖုံးမသွားတယ်သူကအများအားဖုံးဖုံးကြွလာဆိုသူကလိုက်ပို့တာပဲအဲ့ဒါသူကဟိုတယ်တွေအဲငါဟိုတယ်မစားဘူးလားဗျမေးရဟိုသမင်းဆိုင်ကြီးမှာစားမယ်ကလားဆိုင်ကြီးဝင်စားတာပဲသူကတကြုံဖြစ်ပြီနဲ့ဖုံးမစားတာလိုက်စားရတာအဲ့လိုနဲ့နေတော့ဘာလိုချင်လို့လဲဆရာတော့ငါဟိုရင်းလိုချင်တယ်လို့ဟိုကြောအကျော်တွေပါတယ်ဝင်ကြည့်နှိပ်တဲ့တန်လွင်စီတန်လွင်စီလိုချင်လို့လို့ဟာတယ်တပင်းလည်းတော့ဘောကွာလို့လူကျင်လဲဆိုတော့ဟာအဲ့ဒါနဲ့သိင်းစည်းမှလိုက်ရှာတယ်ဘယ်မှမရနောက်ကျတော့ပြေးလိုက်တယ်အဲ့ဒီသိင်းစည်းဟိုပဲလမ်းဟာတဲ့တိုက်ပေါ်မှာရှိတယ်တဲ့နဘာနဲ့ပြောလဲတော့သွားတော့အပေါ်တက်ကိုရောက်တော့ထက်ကြည့်အမြင်ရတက်ရဖုံဖုံလေးအဲ့တော့တက်နိုင်လုံးဝတဲ့15နှစ်လောက်တက်ဟုတ်တယ်အဲ15နှစ်တော့မဟုတ်10နှစ်လောက်ခုနှစ်လောက်တော့ရှိလိမ့်မယ်ဖုံဖုံတက်လာအမြင်ကြီးပဲတက်တာတက်ပြီးတော့ထိုင်နေတယ်အဲ့ဖူဂျီကုံမဏီတည်းကသူကအဲ့သွားပြီးတော့ဂိုတော်ကိုသွားယူရတာကိုဒီတန်လွင်စီရဘုံကစားဘင်းနားမှာဘုံကလန်ဝူကြီးတယောက်ရှိတယ်တိုက်ပိုင်ရှင်ပေါ့အသက်90ကျော်လောက်ရှိတယ်ပိန်မိန်နဲ့ဝိုးနေတယ်အဲ့ကလေးဆိုင်ကြီးပေါ့လေပလက်မှာကလိုင်းကလေးပါလေးတယောက်ကနှိမ့်သူကကလာကြီးပဲမွတ်စလင်ကြီးပေါ့ကလာကြီးပဲဆိုကိုယ့်အကူလည်းနေတာပေါ့ကိုယ့်အကူလည်းငဲပြီးတော့ကိုယ့်စိတ်ကလေးကိုရှားဘလောက်ကြာတော့လဲဆိုတော့15မိနစ်လောက်ကြာတော့သူကခေါ်တယ်ဥစဉ်နဲ့ဘုံကလက်ကြီးကလိုက်ရသူကအရှင်များဒီပြီးတော့သိကြလားအဲ့
သူကမေးတယ်အခုမှဘုံမောင်းလာတော့ဘယ်သိမလဲပြင်းညလူဘုံမောင်းလာအမှတ်တမဲ့ဖြစ်သွားတာဘုံမောင်းတော့တတိမလို့အောင်ဒါမင်းကသူ့ကိုအထင်သေးလိုက်တာသူကမွတ်စလင်ကလားရည်ရွယ်ဆိုပြီးတော့ဘုံမောင်းဒီလိုဘာသာရေးမှမတူဘဲဟုတ်သူ့ကိုနေလိုက်တာဦးစင်ဦးစင်နဲ့ပြားတတိတော်သိသလားဘုံမောင်းသိချင်ကြည့်တကယ်ကြီးပဲသိမလားအခုမှရောက်ဘူးတာလို့ပြီးပေါ်တော့လို့ဆာမသိဘူးလားတဲ့ဘယ်သိမလဲတကယ်ကြီးဟာအရှင်မြတ်အတိတ်တုန်းကလေတဲ့အရှင်မြတ်တို့တပြည့်လို့တွေးခဲ့ဘူးလို့အခုလာတွေးတာမင်းဘုံဘသေးရောဘုံဘရှက်လိုက်တာမှလေအကြီးကြီးရှက်သွားတယ်ဟာငါဒီလောက်ပဲသူကအတိတ်ဘဝကလာတွေးလို့အခုလာတွေးတာပေါ့ဗျာသူပြောတာမှန်တယ်သူပြောတာမှအတိတ်ကြမ်းမှန်တယ်ဟာဘဝတခုမှလေတဲ့အရှင်ဟောက်တို့ရောလို့ညီကူမောင်နှမတွေတော်ခဲ့လေလေတော်လို့အခုလာတွေ့တာတပည့်တော်ကလာရင်အရှင်မြဖုံကြီးအခုလာတွေ့တာအတိတ်တော့တွေ့ခဲ့ဘူးလို့ဆိုကျုပ်ရှက်တာမှလေဗျာစိတ်ကလေးရှက်နေတာလေတော်တော်ကိုရှက်သွားတယ်ဟောငါနှုံချလိုက်တာခုဘာသာကိုလည်းကိုထိသွားတဲ့သဘောလို့ပေါ့ဖုံဖုံသူ့ကိုမွတ်စလင်ဆိုပြီးတော့ကလာရေးဆိုပြီးတော့ဖုံဖုံအထင်သေးလိုက်တဲ့အထင်သေးတာလည်းမဟုတ်အမှတ်တမဲ့နေလိုက်တာသူကကောက်ပြောတယ်အဲ့ဒီတခါဖုံဖုံရှက်ဘူးဒါအခုလဲတို့ဘဝတွေကိုဘုံလဲဟောတတ်တာဘဝတွေအကုန်လုံးဟောတတ်တာပဲဒါပြင်းနဲ့အဲ့မှာသူ့ကိုဂယုမဆိုင်လိုက်တာမွတ်စလင်ကြီးပဲဆိုဂယုမဆိုင်တာသူတို့ကလည်းအသိရှိတယ်ဗျာဘုံဘုံကလန်အောင်လင်းနဲ့ဖတ်ဖူးတယ်လေဒီကလားစာကလေးတွေသူတို့ကမွတ်စလင်နဲ့လည်းဘုံဘုံအရှိမနေတော့သူတို့နဲ့ဘုံဘုံနဲ့ကစကားပြောရင်ဘာသာရင်အယူဆတာမတူတဲ့သဘောကြတာလားလားတူတာရှိတယ်အဲ့မှာသူဟောသူတို့ပြောတာလေးလေးတဲ့ဘုံဘုံသဘောကျတယ်ဒါကလေးဟောရင်အဲ့ဒါလေးတွေထည့်ဟောလူတွေကသဘောကျတယ်စာတူတို့ဟိုစာကလေးကိုတတ်တာတွေပါလေလေမဟုတ်စီကစာလေးတတ်တာအဲ့ဒါသူတို့ရှိရကလေးဘုံလေးတွေဘုံဘုံရဖတ်ကြည့်ရင်တကယ်ဘုံဘုံတို့အချင်းနဲ့တိတ်သဘောကျရကောင်းတာရှိသူတို့ဘာပြောလဲဆိုတော့လောက်တန်တထုံကိုသူတို့ရဲ့ပုံပြင်လေးတစ်ခုမှာဘယင်ကြီးနန်းတော်မှာသခိုးကလာခိုးတယ်တော်သဘောကျတယ်ဘုံဘုံအဲ့ဒါသခိုးကခိုးမလို့လာတော့ဘုရင်နဲ့ဒီတက်တော်ရှိမှရှင်နဲ့တိုင်မင်းနေကြတိတ်တိတ်တိုင်မင်းနေတာလှိုးဝဲတိုင်မင်းနေတာကိုသခိုးကသိသွားမခိုးရသေးဘူးစောင့်သူတို့ပြီးမှသူတို့ပြန်မှခိုးမယ်ဆိုစောင့်တယ်သူတို့မြောက်တိုင်မင်းတော်ကိုကြားနေရတယ်သူကသခိုးပဲကြားနေနားထောင်ဘုရင်ကြီးတဲ့အဲအမကြီးတဲ့အမကြီးကမင်းဆက်ဆက်ကလည်းအော်ဟိုလည်းသူ့ငုံလင်းပြူလာတယ်တက်တော်ရှိဖြစ်လာတယ်သူ့လက်ထက်မှာလည်းတက်တော်အဲရှင်းမြင်တော့ရင်ဖြစ်တဲ့အတွက်ပြောစမ်းပါဦးနဲ့ကျုပ်ကလည်းသမီးတော်တစ်ပါးလဲမွေးတာတဲ့နန်းတိုင်ဖို့ကလည်းသမီးတော်ထိုင်လို့မရဘူးသားတော်ပဲထိုင်လို့ရတယ်အဲ့တော့သမီးတော်ကိုအိမ်အောင်ပြုပြီးတော့သမက်တော်ကိုနန်းတင်မယ်ကောင်းမလားကောင်းပါတယ်ဗျာအဲ့ဒါကြောင့်ဘယ်လိုသမက်ကိုရွေးရမလဲမှန်လားပါဗျာအခုတပြည့်တော်လို့သမာကျမ်းစာတွေဖတ်နေပါလေစာဖတ်နေပါလေအဲ့ဒီထက်ကသူတော်စင်ရွေးတာပေါ့ဗျာသူတော်စင်ရွေးပြီးတော့တပည့်တော်တို့အကောင်းဆုံးသူတော်စင်ကိုဒီတကက်သူတော်ကောင်းဒါသူ့ကိုမှတ်ချက်ပေးပြီးတော့အဲ့ဒါကိုထောက်လန်းရင်းနဲ့စုံစမ်းခိုင်းရင်တော့ရပါတယ်ဗျာအေးဒါကအသင်မှရေးရကြညာကောင်းတယ်နှစ်ပြန်အစားပြီးတော့အဲ့မှာဆရာကြားထောက်လန်းရည်လွတ်တာမသိစင်နဲ့အဲဘာလဲ9လဆိုလား6လဆိုလားအတိအဲ့မှာလွတ်တာသကုကကြားတော့မခိုးတော့ဘူးသကုကပြန်တော့တာပဲပြန်ပြီးတော့သူကတမန်ကျမ်းစာဖတ်တော့တာပဲမင်းသမီးလူချင်းလို့အာဖတ်လိုက်တာဖတ်တာလည်းပေါ့သီရောညာသူများတယ်တကယ်သူတော်ကောင်းတွေကပြန်သေးတယ်သူမပြန်ဘူးအဲသူအမှတ်တရနေတာပေါ့သူကလက်ခုတ်ကြားတာကိုကြားတာတော့သူအမှတ်တရဟာဒီအဲမှာကြည့်လိုက်ရင်ဘယ်မျိုးအနေကြာသူကအမှတ်အထိတ်ချမ်းကြီးပြန်သူကသိတာတော့မပြန်ဘူးအဝေးသောင်းနေမဲ့စာယုံတမဲ့ပြီးရင်အဲပြန်လို့နဲ့တမချန်းသာပဲသူကအလားလားအလားလားနဲ့သူကယုံကြည်တယ်လှုပ်တယ်ဘုံဘုံသွားသွားကြည့်တယ်လေတကယ်သူတို့ဇံတခုပဲအဲယုံကြည်တယ်လှုပ်ပြီးတော့ဖတ်နေတာအဲအဲ့ဒါသူတို့လည်းဇံယူတာပဲအဲဖတ်နေတော့အဲ့ဒီမှာရုပ်ပုံကလည်းမသူစာထဲမှာစိတ်နေပြီးတော့သူတို့ဟလာပေါ့လေအဲညက်နေတဲ့သဘောလို့သူတို့လည်းယုံလွတ်တာပဲလွတ်နေရသူတို့ကချမ်းနေရစာနဲ့လွတ်အဲ့ဒါနဲ့6လတော့ပြီတော့တလတစ်ခါစစ်သူပဲထိတ်ကနောက်တလပြန်မလို့စစ်လဲသူပဲ6လစစ်တော့သူကထိတ်ဆုံးပြတော့ခေါ်စီဆိုအဲ့ဒီပညာရှိကြီးခေါ်တာပါလေသူကလာအတင်ပညာရှိတဲ့အတင်ဟာ
ူတော်ကောင်းဖြစ်ပါပြီတဲ့ဒီမှာအများဆုံးမြို့ဒကာမြို့နေဒကာနေတိုင်းဒကာတိုင်းမှာစုလိုက်တဲ့အခါကျတော့အသင်ဟာဟိုဒီဘာသာရေးမှာဟလာကိုအမတန်မှယုံကြည်ကိုးကွယ်တဲ့ပုဂ္ဂိုလ်ဖြစ်တဲ့ဗရာတရားလည်းရှိတယ်အဲ့ဒီတော့အသင်ဟာကျွန်ုပ်ရဲ့သမီးတော်နဲ့ပြည်စားကြပါတယ်တဲ့တသင်ခါမှာအသင်မင်းကြီးတဲ့ကျွန်ုပ်လျှောက်ထားပါရစေတဲ့ခါလျှောက်ပါတဲ့သူတော်စင်ပေါ့လေကျွန်ုပ်ဒီလိုသူတော်စင်လောက်ရတဲ့အကြောင်းဟာရှိပါတယ်တဲ့တနေ့တော့အခါမှာသူ့အကြောင်းကိုသူပြန်ပြောတယ်။သူလည်းအရိယာဟောလို့ပြန်ပြောရတာပေါ့။အရိယာတို့မြည်ဒီမှာလေသူတော်ကောင်းတို့မြည်ဒီမှာသူများအကြောင်းဘယ်တော့မှမပြောဘူး။ကိုယ်မကောင်းကြောင်းတွေကိုယ်အကြောင်းတွေလာကိုယ်ထုတ်ပြောကြ။ပုရုဇင်တွေကကိုယ်မကောင်းကြောင်းတွေဖွက်ထားတယ်၊သူများမကောင်းကြောင်းတွေပြောတယ်။အရိယာမဟုတ်ဘူး။ကိုယ့်ရဲ့အကြောင်းတွေလာကိုယ်ထုတ်ပြောတာ။ကိုယ်ဖြစ်ခဲ့တယ်၊မှားခဲ့တယ်၊မကောင်းတဲ့အကြောင်းကိုယ်ထုတ်ပြောတယ်။ပုရုဇင်မပြောရဘူး။အရိယာပြောတယ်။သူများကိုဟိုချိန်မွန်ပေးတယ်၊ကောင်းကြောင်းပြောတယ်ကိုယ်ကမကောင်းကြောင်းမျိုးကိုပြောပြဒါအရိယာစိတ်တပုရုဇဉ်ကြတော့ကိုမကောင်းကြောင်းတွေဖွက်ထားတယ်သူများမကောင်းကြောင်းတွေလျှောက်ပြောတယ်ဒါပုရုဇဉ်စိတ်တစိတ်ကခြင်းနေအမတမပေါ်ဟပါတယ်ဒါကိုကြည့်ချင်းအပြင်ဘဒုဟာအရိယာဘဒုဟာအပြောလေးပုံပါလေကြည့်လို့ရပါတယ်အဲ့ဒီတော့ဒီဟိုလေးကစာဖတ်စရာကြီးကပြောတယ်တပြည့်တော်ဟာတဲ့အသင်မြေမြင့်ရှင်တဲ့တကွတတရှိရမှကြီးတို့တပြည့်တော်ကနန်းတော်မှာခိုးမလို့လာတာပါတဲ့။ဒါတဲ့အခါမှာအဲ့မှာတတရှိရမှကြီးနဲ့အသင်ဘုရင်ကြီးအရှင်မြတ်ဘုရင်ကြီးနဲ့တိုင်မင်းနေတာကြားပါတယ်တဲ့။လားတော်မရှိတဲ့အတွက်တပြည့်တော်အိမ်ဟိုနန်းတင်လို့လည်းမရတဲ့အိမ်ရှိဥပယစာအနေနဲ့သမက်တော်ထားမယ်ဆိုလို့ပြောတဲ့အတွက်တပြည့်တော်ဟာအသင်ဒီဘုရင်ကြီးရဲ့တပြည့်တော်ယူရင်တော့ငါနန်းတော်အုပ်ချုပ်ရပြီဆိုတပြည့်တော်စာကျုံးဖတ်တာဗျာတဲ့။အခုတော့အရှင်ဘုရားရဲ့မြန်သမီးတွေတပြည့်တော့မလူကျင်တော့ပါဘူးတဲ့။စာပဲစပပါတော့မယ်။ဒီမှာသူတို့လက်ကြီးတွေသာပြတ်တာပဲကြာ။ဒါသူတို့လမ်းနဲ့သူတို့ပေါ့လေ။သူတို့လက်ကြီးတွေလာပြတ်တယ်။ဒီနန်းတော်လည်းမယူတဲ့သူသမီးတော်လည်းမယူတဲ့ကျွန်တော်မျိုးကသခိုးပါတဲ့။အဲဒီမှာမိဘရားနဲ့အဲ့ဒီမြန်သမီးလူကျင်လို့အခုဖတ်လိုက်တာ6လဆိုတော့တော်တော်ကိုကသမာဓိကောင်းပြီတော့ကိုဘက်နဲ့မှစိတ်ချမ်းသာသွားပြီ။အဲ့တော့ဒီနန်းတော်လည်းမလို့ရှင်ဒီနေ့လူလာရှာပါဆိုပြီးတော့ဒီဇာလန်သိမ့်တယ်အဲ့ဒီဟာလေးတွေဖတ်ခဲ့ဘူးတယ်ဘုံဘုံအဲ့ဒီတော့ကျင်းရင်ကျင်းရင်နဲ့လောကနဲ့ကွာသွားပါလိမ့်မယ်သူတို့ဘာသာနဲ့သူတို့လက်ကွာနေရှိမှာပေါ့ရှိလို့လည်းဒီဇာလန်လေးတွေထောက်ထားတာပေါ့အဲ့ဒီတော့အခုလည်းပဲဒီခုနတတ္တဝါတွေကထွက်သွားတာအဲခုနအဲမွေရဲ့ဖဲ့ကေအမိချောင်းရဲ့တော်ခွေးရဲ့အိမ်ခွေးရတော့သိတယ်နော်အိမ်ခွေးရတော့သိနေတယ်သမင်းညာညာစားတယ်ဒီရခန္ဓာလည်းမတူအဲ့ဒီအိမ်ခွေးကဒီပဲပါးစပ်နဲ့တူတယ်သူကတွေ့တာကုံစားတော့တာပဲနော်တချို့ကပြောတော့လေဒါကိုအိမ်ခွေးပြောတယ်ရုပ်ကိုပါးစပ်ကိုတော်ခွေးပြောတယ်သုတ်တံဟိုခန့်ရင်းသုတ်တံသူကအများနာကြက်ဒီဝက်ဒီငားဒီပဲရီအကုန်လုံးပါဇက်တဲ့သွင်းနေတာပဲအဲကျက်သားစားမဲ့ပုဂ္ဂိုလ်ဆိုရင်လည်းကျက်သားစားလိုက်တာဆန်တချံလောက်တော့ကုန်ရောပေါ့အသက်60 90ဆိုဆန်တချံသာလိုက်ကျက်မွေးရတချံတော့ကုန်ပါပဲအဲနွားဆိုရင်လည်းအကောင်က50 60တော့ကုန်ပါပဲအင်းတစ်ခွက်တစ်ခွက်နဲ့လေဒီအသက်ရည်စားလာတာလေပြန်တွက်ကြည့်မယ်ဆိုရင်မနေဘူးဗောအဲ့ဒါတွေကဒါသူကတချို့ကခံနှင်းတုတ်သံလို့ခေါ်တယ်သောအနန္တကအနန္ဆုံးကခံရရအနန္ဆုံးသူကတုတ်တံကပုစ္ဆာနန္ဒဝိုးဗျာအများရာစေပြရတဲ့ပါဇက်ကိုနန်လို့ဒါတုတ်တံနေမသိဘူးအဲ့ဒါကိုအဲတချို့ကအိမ်ခွေးလို့ပြောတယ်အဲတချို့ဇာမာတော့တော်ခွေးလို့ပြောတယ်အဲ့ဒါကထားလိုက်တော့ငါးဦးရပါပြီနော်အဲမြောက်တဲ့မြောက်ဆိုရဘူးလို့မနှောစိတ်ခရေဝတ္ထုယောက်ကလေစိတ်ကလေးအငြိမ့်နေကြလားမနေဘူးမြောက်နဲ့တိတ်တူတာအဲဒါပြန်သူတို့3 6ယောက်ကတကောင်နဲ့တကောင်အသွင်လည်းမတူမြောက်ဆိုတဲ့ကောင်ကလည်းမနှောမှနေတယ်ဟိုတွေးဒီတွေးတွေးစရာမရှိရင်သူကပူစရာလေးတွေးပြီးတော့ပူနေတယ်တချို့ဖြီထိုးပြီးတော့လေအမေစင်သိမ့်ဆူကြီးမျောပြီးတော့ဒီမှာစိတ်ကူးနေတယ်လုံးတာကုန်းတော်နေတယ်အဲစိတ်နော်စိတ်ကသူဖြစ်ကျင်တာတွေရှောက်ပေါင်းနေတာ
အဲစိတ်တွေကလည်းသူ့ဘာသူနေတော့နေရာဌာနန္တရာယံဒီသတ္တဝါ6ပုံလို့တွေ့ရလားအစရိုက်ကောအဲမနှောကတော့သူကတွေးတယ်ရှောက်ပြီးတော့သူတို့လောက်တာတွေမျက်စိနာနာလျာကို6ခုလောက်တာကိုသူကတွေးတွေးပြီးတော့ပုံပေါ်တဲ့ကောင်မနှောကအဲ့ဒီတော့အဲ့ဒီမနှောဆိုတဲ့ကောက်ကမျက်စိနဲ့တူတယ်သူကဒါတွေကအဲ့ဒီတော့အဲ့ဒီ6ကောင်ကိုတိုင်ငုံနဲ့ခြည်တယ်လို့ဒီမှာလဲအာနာပါနာသမာဓိခြည်တိုင်းတာကိုခြည်နေတာပေါ့ပေါ့ဇန်နဲ့ခြည်နေတာအဲ့ဒီတော့ဇန်နဲ့ခြည်တော့အားလုံးစိတ်ပါတကဒီမှာရောက်လာတော့အားလုံးမျက်စိတွေနားတွေနှာခေါင်းတွေကိုယ်တွေအားလုံးစုစည်းပြီးတော့ဒီအာနာပါနာခြူလေထဲမှာထည့်တာရှီရှဲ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 ခြူနေတာနှာခေါင်းကမဟုတ်ဘူးနားအကြာသူတောင်းဝင်ဟာကြားရမယ့်တောင်းဝင်မျက်စိဟာနှာခေါင်းကအဲအနံ့ကိုပတ်သက်တယ်သူအနတောင်းဝင်ကိုယ်ယူစားတဲ့ဒီခန္ဓာကိုယ်ကြီးအုပ်ချုပ်တင်တာသူတို့အနံ့နဲ့သူကအုပ်ချုပ်ပြီမယ်သူကအဆင်းနဲ့အုပ်ချုပ်မယ်သူကအတန်နဲ့အုပ်ချုပ်မယ်သူကအဟာရဆိုတဲ့ခြုံရံကနဲ့ခြင်းနဲ့စတဲ့နဲ့အုပ်ချုပ်မယ်ဒီကိုကအထီးတွေ့မှာပြောနေအုပ်ချုပ်မယ်မနောကသူအုပ်ချုပ်တဲ့နာအလုံးသူကပုံဖော်ပေးမယ်မနောကသူကပုံဖော်သမားပုံဖော်မျိုးမျိုးဖော်တယ်ဒါကြီးတို့ကိုယ့်အင်ကဘုရားရှင်လေးအာရုံပြုချင်တာမသိဘူးလားဗျာအဲ့ဒါဟိုမှာမဟုတ်ဘူးကိုယ့်မနောမှာအာရုံပြုလိုက်တာနာအာရမဏစိတ်နေတိတိစိတ်အာရုံပြုလိုက်တာနဲ့ဒီစိတ်ကပုံဖော်ပြီးသားအမတ်မြန်နဲ့ဒီလိုတက်ဆိုတာနဲ့ပြီးသွားပြီစိတ်ပေါင်းမြောင်များစွာအဲ့ဒါဝိပဿနာဉာဏ်ကအမိလိုက်လိုက်လိုက်နိုင်တယ်တစားစီတစားစီဒီဘုံဘုံနဲ့သမာဓိဉာဏ်ဝင်တော့ဒါဝင်ပုံလေးပါဒီလောကိမက်ကူးသွားပြီဘုံဘုံဒါဒီပြောရင်ရှင်းပါဆိုလောကိမက်ကူးသွားပြီးတော့အရိယာမက်ကိုတက်ပြီလောကိမက်ဆိုတာဘာယူပပြီအဲယူပပရိစေတာပြီးတော့မှနာမပရိစေတာယူပပရိစေတာဆိုတာဒါမဟုတ်ဘူး32ကွဋ်တသာယူပပရိစေတာခွဲကျမ်းသွားတယ်အယူပပရိစေရုပ်ကြီးပေါ်မှာဒုက္ခရောက်တော့အဲရုပ်ကြီးပေါ်ကနေပြီးတော့တက်တော့ဒီရုပ်ကြီးပေါ်မှာစိတ်ကမကြိုက်ဘူးမနေချင်ဘူးဒီရုပ်ကြီးနဲ့နေရတာဒုက္ခကြီးဆိုပြီးတော့စိတ်ကဖြစ်တယ်အဲနာမပရိစေတာတက်တယ်အဲနာမနာလည်းဒုက္ခရောက်တယ်ဒီရုပ်ကြီးနဲ့မနေချင်ဖြစ်ပြန်ရောအဒီယုတ်ကြီးရဲ့ဒုက္ခလည်းတည်တယ်နာဒီဒုက္ခဒီယုတ်နဲ့ပေါင်းနေရလဲဒုက္ခဖြစ်တော့ယုတ်နံဒုက္ခသစ္စာဖြစ်တယ်ဒါလောကိမက်မှာသွားနေတာနော်ပြည့်ညတ်တဲ့သွားနေတာအဲ့ဒီတော့ယူပကိလေသာအယောပြောတယ်ဟဲ့ဗာလဲယူပပရိစေသာယူပပရိစေသာညာဟဲ့စိတ်ကိုရှုတော့နာမပရိစေသာဒီနံစိတ်ကိုရှုတယ်အဲ့ဒီတော့ဒီနှစ်ခုပေါင်းလိုက်တော့ဒုက္ခသစ္စာဖြစ်တော့သူတို့နှစ်ခုကိုအပြတ်သူတို့ရှုနေရတယ်ပေါ်စိတ်ကြီးယုံနဲ့နံပေါင်းလို့ဖြစ်နေတာကိုကဒုက္ခတွေရောက်တော့အဲ့မှာကျုံ့ရှုနေရတယ်ရှူရင်းနဲ့ရှူနေရတယ်ရှူရင်းနဲ့သူ့တတိထားနေတာပဲသိုံမသိလို့ရရှူရင်းရှူရင်းနဲ့အဲ့မှာနာမရူပပြိစေရညာနဲ့ယုံနဲ့နံနဲ့ပေါင်းလို့ရှုလိုက်တဲ့အခါကျတော့အဲ့မှာနေမဲ့သိမှုချုပ်သွားတယ်ဘုံဝင်မှာချုပ်သွားတာချုပ်လဲချုပ်တော့လောကကြီးမှာဖိုတိုဖိုတိုနဲ့ရခဲ့တယ်ဘုံဘုံဒါလောကီမဲ့ပဲရှိသေးတယ်သုလာသောတာပန်လက္ခဏာရှင်နေဖုံဖုံတို့တေရှာဟောမယ်ဆိုအကုန်ဒါအခုလောက်ဆိုရင်ဒါနာယူဝက်55မိနစ်လောက်ဟောရတယ်လောကိမတ်အဲအရိယာမဲ့ကြတော့မှဖုံဖုံအကုန်သိတယ်ဒီဘာလို့လဲဆိုစံမြုပ်ကလေးတောက်လိုက်တာတန်လိုက်တယ်ဒီဒုက္ခသစ္စာရဲ့ဖြစ်တော့သူ့ကိုသမေငါ9ရက်လောက်ဝင်ထားပဲထားတယ်လူကလည်းပိတ်ဆုံးသွားပြီယုံကလည်းယုံမတက်တော့ယုံကလည်းလိုက်အဲလမ်းထဲကလူတွေလည်းဖုံဖုံချစ်ကြတော့အထမင်းစားပါကွာပြောတယ်။ဘုံဘုံဒီယုံကြီးဒုက္ခသစ္စာယူဘာလို့မှလဲသူကံစိတ်ဥရုအာဟာရအာဟာရနဲ့ထိုင်ရတယ်။တောင်လည်းဘုံဘုံကြည့်ချက်လို့မရဘူး။စိတ်ကိုလည်းချက်လို့မရဘူး။ဥရုဆိုလည်းသဘာဝတရားချက်လို့မရဘူး။အာဟာရငါသမင်းကျွလို့ဖြစ်တာဒီယုံကြီး။သမင်းမကျွရင်တေရောဆိုတော့ဘုံဘုံကမင်းမကျွရင်9ရက်6ရက်ထား။6ရက်တော့မနေဘူး9ရက်ကျော်။အဲ့တော့အိမ်တော်ရခလေးတယောက်ရ။အဲ့တော့ပလက်ပေါ်လေးအယူပြဲမြဲနေ။ဘုံမဲစိတ်ကတော့ကြီးနေတယ်နော်။အမတန်ချမ်းသာတဲ့စိတ်ကြီးနေတာပဲဘုရားလူတွေပြောရလေလားမင်းတို့မသိလို့ဒီရုပ်ကမင်းတို့ဒုက္ခပေးလိမ့်မယ်တရားကျင့်တာစိတ်ချမ်းသာတဲ့ကိုကအယုပြင်းနေပလက်လူတွေကဖုံဖုံကြည့်စိတ်မကောဖုံဖုံကသူတို့ကိုကြည့်ပြီးတော့လေမင်းတို့ကျင့်တာကြဒီတရားအမတန်ချမ်းသာတာချမ်းသာတယ်လို့ပြောတယ်သူတို့ဘယ်လိုယုံမှလဲဖုံဖုံကပလက်ကြီးအယုပြင်းနေပလက်ကနေဟောနေတာနော်အဲ့ဒါနဲ့ပြန်တော့နောက်9ရက်မြောက်တော့ဒကမလေးလှုပ်သူပါငိုးရဲဘင်းနာတချို့အောင်ဆုံးဘုံမောလည်းပြည့်လန်းကော့ကိုလေအမတန်ချမ်းသာလို့ကိုယ်ကလေငြိမ့်နေတာဒီရုပ်ကြီးတည်နေသွားပြီစဉ်
ူရှိလို့ဒုက္ခဖြစ်တာဒီချမ်းသာတဲ့လွတ်နေတဲ့စိတ်ကလေးနဲ့ဖုံဖုံနေလွတ်မြောက်နေတာသူကငိုနေတော့ဘာဖြစ်လို့ငိုတာလဲဖုံဖုံလဲလေးဆန်းရှိတော့ဖုံဖုံနာမည်စိုးကြည့်ခေါ်တယ်အခုစိုးကြည့်ရတဲ့ထမင်းမှမစားပဲအဲ့လိုပြောလိုက်တော့ဖုံဖုံစိတ်ထဲမှာစဉ်းစားမိပါဟုတ်ဘူးဘုရားတရားကအားလုံးနဲ့ကြောင်းရုံနေရလဲလာလဲလမ်းနေရလဲလူတွေလာတယ်ငါ့အတွေ့ပြီးစိတ်မချမ်းသာကြဘူးငါစိတ်ကတော့ချမ်းသာတယ်သူကငါစိတ်မချမ်းသာငါတရားမြင်လွဲနေသလားအဲ့ဒါလေးတကူတော်တော်ကောင်းသွားတာဘုံဘုံမှာဘုရားတရားကသူများလဲစိတ်ချမ်းသာလဲမိမိလဲစိတ်ချမ်းသာအခုငါစိတ်ချမ်းသာတယ်လူကောင်းလို့စိတ်မချမ်းသာဘူးငါတကမှလဲစိတ်မချမ်းငါမိမလဲစိတ်အဲ့ဒါလူဘောဟုတ်ငါမိမလဲစိတ်မချမ်းသာတရားများမှားနေလားမသိဘူးအဲ့ဒီတံဝေကလေးဝင်သွားတာအမတန်တံမိုးရှိသွားတယ်ခေါမောအဲ့ဒါနဲ့သင်နေစိတ်ချမ်းသာခြင်းဘာလို့ပြရအဲ့ဓမင်းစားမှာဗောတဲ့အေးအေးစားမယ်ဒါမှမဟုတ်လင်းကားရဲဆိုတော့ငါဓမင်းစားနေအောင်ဆံပြုတ်ပြုတ်သွားဆိုတော့သူလည်းဝန်းတာအားနဲ့ပြုတ်နေကြရင်မစားမှဆိုလို့ရုပ်ရှင်ုံနဲ့လည်းနေတယ်တပည့်စားရုပ်ရှင်ုံမြတ်ရဏရုပ်ရှင်ုံနဲ့ခေါမောနဲ့နေတယ်စိတ်ကမ်းနဲ့သွားလိုက်တာ10မိနစ်တောင်မကြာပါဘူးအဲ့ဒီကနေလို့ဝဲလာလေရပကံကြီးနဲ့တဲ့အခုံကြီးနဲ့အဲဘုံဘုံမထနိုင်ဘူးထူပေးရထူဖို့ပေးရတာဘုံဘုံမှာလေထူထားပြီးတော့စိတ်ထဲမှာကျုံးဝနေတာပေါ့တကယ်ပါဒါမှန်သောသစ္စာတရားကြီးလို့ပြောပြကျင့်နေဆိုတာအဲ့ဒါလို့ကိုပတ်သက်ဆက်ဆက်ကျင့်ပါလေရတယ်ဒီရုပ်ပေါ်မှာတရားကြီးလို့ညောင်းတာညာလဲလေတော့မဟုတ်ဘူးဒီရုပ်ကိုလေတော်တော်ကိုမုန်းပြီးတော့ကိုသင်ရရဆိုလို့ဒီလိုအပြတ်ကျင့်ရတယ်ဘုံဘုံအဲ့ဒီတော့မှလေဒီမှာကျွေးမှာကလည်းမင်းတော်ဂျန်ဖြစ်နေတာစိတ်ထဲမှာမင်းတော်မင်းကိုတထားလို့မဟုတ်ဘူးဒီရုပ်ကြီးကိုကျင်းဝနေတာဘေးကလူတွေစိတ်ချမ်းသာအောင်လာတဲ့လူတွေစိတ်ချမ်းသာအောင်ကျွေးတာမင်းကျွေးတယ်တော့ချစ်လို့ကျွေးတယ်အရင်တော့ချစ်လို့ကျွေးတယ်လူလိုတော့မအောင်မြင်နဲ့အမှန်အထက်မှာဒေါသတွေဖြစ်နေတာဒီရုပ်ကိုလူတွေစိတ်ချမ်းသာအောင်ဒီလူတွေကရုပ်မြင်တာဟုတ်ပြီစိတ်ကမတည်ဘူးလေအဲ့တော့မင်းလူတွေကဒီမင်းရုပ်ကိုကြည့်ပြီးတော့စိတ်ချမ်းသာအောင်ကျွေးနေရတာဆိုပြီးတော့ကျင်းလဲကျင်းသွားတယ်ဇုံးကိုကြိုက်ကြိုက်လို့တော့တော့ဟဲ့ငါပြန်ချတယ်ဇိုးဝဲစွာပြက်သွားနောက်တော့တေးချကြိုက်နေဇုံးမမလာဘူးဗျာဇုံးကိုပါမလားဘယ်တော့အောင်ဖို့ကောင်းဖရာတရားကတော့အိမ်မတန်ယုံကြည်ဖို့ကောင်းတယ်ဇုံးမပါလားနောက်လိုက်တယ်စံပြုတ်လည်းမပါဘာပါလဲချူတယ်ငန်းတယ်စိတ်နဲ့ဒါလေးပါဟဲ့စံပြုတ်မရောက်ဘူးဒီမှာမြင်တော့လေဒီပစ္စည်းမြင်တယ်လေဇွန်လည်းမပါဘူးကြိမ်ထားတာပထူကြီးဖြစ်နေအဲပြန်ချတယ်ပြန်ချပြီးတော့ပြန်နောက်တာပဲပြန်နောက်တော့လေကြိမ်လိုက်တော့လေပထူကြီးပါလာလေနောက်လိုက်တော့လေပူလာဖြစ်တယ်အဲဒီမှာချိုးရယ်စိတ်နဲ့အဲငန်းနဲ့အဲစံပြုတ်လည်းမပါဘုံမမလေးအဲလိုလေပြောခြင်းဆိုလို့ရိုက်ချရတာတခါကြီးဟာမမြော်နဲ့နားနားမှလေဟိုတမန်နဲ့ကပ်ပြလိုက်တယ်လို့ပဲတိုင်ရင်ဆိုဖြစ်သွားလောကကြီးနှင်းနှင်းမြင့်ပွင့်သွားအကောင်လုံးဘာမှမရှိတော့တလဟာကြီးပွင့်ပြီးတော့လေအပေါ်ကြီးလည်းအိုးပြစ်သိမ့်နေပဲရုံနာနေအောက်ကြီးလည်းပြစ်သိမ့်နေရပဲဘင်းမကြီးလည်းပြစ်သိမ့်နေပါအကောင်လုံးကလေအဲ့မှာဘာနဲ့တူလဲဆိုတော့ဒီကလာပအမုံလေးတမုံမှာရုံနာနေတီပုံအကောင်တွေ့ကလာပအမုံလေးတမုံမှာလေတလောကလုံးမှာဟောလို့တစ်ချက်တည်းချလိုက်တာနဲ့တလောကအမုံကြီးရလေအကုန်လုံးတိပြီးသားပြတ်သွားတာတိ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 နဲ့ထွက်သွားတာအဲ့ဒီအမုံတမုံမှာဘုံဘုံသိရှာတိတယ်ရှစ်ခုရှိတယ်ရှစ်ခုမှာတတိရှိဒီအမုံကလည်းဘယ်လိုမုံလဲဆိုတော့တကယ်ကြီးလှက်လိုက်ဗျာနေရောင်မှာတွေ့တဲ့အမုံရှိပါလားအဲ့ဒီအမုံအစိတ်တရားတပေါင်းတသိမ့်စိတ်လိုက်တမုံယူအဲ့ဒီတမုံကိုတခါထက်စိတ်ဟိုလူတွေမပြောနဲ့နတ်တွေတော့မမြင်နိုင်တဲ့အမုံအဲ့ဒီအမုံတစ်ခုမှာရှစ်ခုရှိတယ်ဗျာကြည့်ချက်ကြည့်တယ်ဘုံဘုံအမုံလေးမမြင်တဲ့အမုံမှာချစ်ခုချစ်ခုကတတိရှိတယ်တိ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 နဲ့ခွက်သွားတော့အဲ့ဒီချစ်ထဲမှာအကုန်ပြီးသွားတယ်ဟဲ့ငါဒီအတိလွတ်ရင်တော့ငါလွတ်ပြီရတယ်ဒီအတိတိရင်တော့ငါလွတ်ပြီဆိုဘူးလားဒါဆက်ကအော်မင်းကသူကကိုစိုးကြီးပါဖြစ်လို့လဲသူ့တားတာကိုအာယုံပြတ်မှဆိုဒီမှာမြင်နေတဲ့အာယုံဘလို့မကောင်းဘုံဘုံလားစောင့်ကြည့်တိသွားတယ်အဲ့ဒီတော့ဒီချစ်ခုကတော့ချစ်ခုတော့တိတယ်ဘာမှမတိသေးဘူးအဲ့ဒါနဲ့ဘုံဘုံတခါလဲဒီအတိတိရင်တော့ငါလွတ်ပြရဆိုထပ်တိုင်းနေမတက်ရပလိုက်တယ်ခုနထူတာတော့သူထူရတာနော်တရားရဲ့တကူကအမတန်အဟုတ်ကောင်းတယ်မတက်ထပ်ရနေတာရပ်ပြီးတော့ဒကာကြီးတို့ကဒကာမကြီးတို့ဘုံဘုံမပြဘူးထ
ိတိတတိယအဲ့ဒီမှာဝင်လာရိုးရိုးမဝင်နိုင်ပါဘူးခုမှသိမှုကိုပုံပုံသိသာပြီခုနဇွန်းနဲ့လက်နဲ့ကင်စဲမှာမာတဲ့သဘောစားလိုက်တဲ့ကမှာခိရပူတဲ့သဘောငန်တဲ့သဘောကြက်သားမပေါ်ဝက်သားမပေါ်ဘူးနော်ဆံပြုတ်မပါရဘူးပူတဲ့ငန်တယ်ပဲပြင်းရည်ဆင်သွားတာသူကပရမတ္ထသဘာဝသဘောဒီကလတ်တွေပေါ့ဗျာအထက်ကလတ်ရုပ်ခေါ်တဲ့စာလူခေါ်တော့အဂုဏိဘောကခေါ်တယ်ဒီတမုံမှာခြေခုရှိတယ်ဘဒုကအခြေခံလဲဆိုတော့ပထဝီတေဇောအာဘောဝါဆိုဓာကြီးလေးပါဓာကြီးလေးပါရှိလာတော့အစင်းနေပေါ်လာတယ်ဝန္နာပေါ့အနတ်နေပေါ်လာတယ်ဇာတာရုပ်ပေါ်လာတယ်ဩဇာဆိုတဲ့ဓာတ်လူတွေဘလောက်စားစားဗိုက်တာပြည့်တယ်အဲအာဟုန်လည်းမပြူအာဟာရမပြူဆိုအဲဩဇာဓာတ်လိုတာဘုံဘုံတို့ဆိုအခုအသက်ကြီးတာတော့ဩဇာဓာတ်လိုတာပြီးပြီအာကတ်ကြပါလေအားလုံးစားကြည့်လိုက်တယ်အရသာရှိတယ်စားကြည့်တယ်ဒါမင်းနဲ့အာဟာရဩဇာမပြည့်ဘူးဩဇာပြည့်မှသူကခန္ဓာကိုယ်တည်လို့ရတာဩဇာဓာတ်ဆိုတာနေခြင်းပဲသူကယူလိုက်တာအဲဩဇာဓာတ်မပြည့်တဲ့တည်းဘုံဘုံတို့နေချမ်းမရေမကောင်းဘူးဆိုတော့ဘုံဘုံသိအဲ့တော့အဲ့ဒီဓာတ်ချစ်ခု၄ခုကို၈ခုဖြစ်သွားတယ်ဓာတ်ကြီးလေပေါင်းညီပြီးတော့မှသူကအဲဝဏ္ဏကဏ္ဍရသဩဇာဆိုတာဖြစ်သွားတာအဲ့ဒီရှိခုမှတမုံနဲ့ကြီးတယ်ဗျာအဟောဘုကောင်အဲ့ဒီတမုံမှတတိရှိတယ်အဲ့ဒီအတိလေးကိုသိသွားတာဟာဒီတတိတတိလေးမှတတိတည်းရင်ငါလွတ်ပြီရဆိုဘုံမတက်ခါရအဲ့သူကလဲမှဆိုလို့ကိုယ်လည်းကြိုင်မိမှဆိုလို့မကြိုင်နဲ့မကြိုင်နဲ့သိတာဘုံသိသွားလို့အဲ့ဒါကိုလေခိမှုသိမှုကိုတတိထားခိုင်းတယ်ဥပမာဒီလက်နဲ့ဒီပြင်နဲ့ပေါ့ဗျာထိလိုက်တယ်။ဟာထိရထိရယူလို့မရဘူး။ထိလိုက်တဲ့အခါကျသူဘာသိမလဲ။အေးဒါသိမယ်။နှစ်ခုထိလိုက်တော့လေ။တာယဝိညာဉ်မှာဘယ်လိုဖြစ်မလဲ။အေးဒါသိမယ်ဖြစ်ရင်မာရာမသိဘူးလား။အဲ့ဒီအေးဒါပူရာပြော့တာထိတိုင်းထိတိုင်းမှာအေးဒါပြူတာပြော့တာမာရာတော့ထိမှာပဲခြေတော့ကလေ။အဲ့ဒီထိတာနဲ့တတိနဲ့တစ်ချက်တည်းဝင်အောင်ခိပြီးမှဝင်လို့လည်းမရမခိခင်ဝင်လို့လည်းမရပြစ္ဆုတ်ကတဲ့တယ်နော်သူကခိကျက်နဲ့တတိနဲ့တခါလေဒါလည်းအတိဝင်အဲ့မှာဟိုမှာတိစားတဲ့အတိုင်းတိတိဆိုတာနဲ့သူကတိတာနဲ့ဒီရုပ်နဲ့နာနဲ့တစ်ချက်တည်းတတိတည်းဖြစ်နေတာကိုဘုံဝန်သိကြတော့ဒီမှာလေခိတာကိုတေးချအမွေကြီးတလားမလို့ဘူးအဲ့အသာလေးချဖြေးသွားအဲ့အေးလာအေးသွားတယ်လို့တရားအပ္ပစီပြောတာနော်ဟိုကအရင်အေးပြီးပြီဘုံဘုံအခုပြောတာနောက်ကြဟိုမှာအေးပြီးမှတရားအေးတယ်လို့ဘုံဘုံပြောတဲ့စကားတင်ညာကပြောတာတင်ညာနောက်ကြနေဟိုကကာယဝိညာဉ်သိအဲ့ခြေတော်နဲ့မြေကြီးနဲ့ထိတာကိုအကဲကပ်ပြီးတော့မာရင်တတိထားအဲ့ခြေတိုင်းခြေတိုင်းပေါ်မှာအေးတယ်မာတယ်ပြောတယ်ဟိုခြေတဲ့ပေါ်မှာတတိထားခြေတော့ဘာလို့သိလဲအေးတာသိတယ်မာတာသိတယ်ပြောတာသိနေတယ်ကိုကလိုက်သိရတာမဟုတ်ဘူးနော်ကိုကသိတယ်သိတယ်လည်းလုံးမလောက်အောင်ဒါသိညာလေးထိတယ်ထိတယ်လည်းမလောက်အောင်သူ့လိုရှင်းောင်းနေမြင်ကြီးနဲ့ခြားမှာတော့သူကသူထိပြီးသားပေါ့လားဟုတ်တယ်မလားသူကသူထိပြီးသားကိုသူကသိတာကလည်းကာယဝဉ္ဇဉ်သူ့ဟာသူထိပြီးသားမာတယ်ပြောတယ်မသိဘူးလားဒီရုပ်ကမာတယ်ပြောတယ်အေးတယ်ပဲသူသိလို့ရမာတယ်ပြောအေးတယ်သိအဲ့ဒါကိုတတိယသွားဦးလိုက်တာအဲပထမတစ်ခါတလန်းနှလန်းလန်းလည်းမရသေးဘူးသူကရှစ်တူးလိုက်နောက်ဆုံးလိုက်စိတ်နဲ့မတည့်ဘူးဖြစ်နေ။ဒါမင်းနဲ့တရက်ကနေနှစ်ရက်ကြော်ကြော်ပါပဲ။စိတ်မလျှောက်အောင်အဝေးလိုက်တိတ်လျှောက်တာမဟုတ်ပါဘူး။မလျှောက်နိုင်ဘူးလေ။လေးမဆင်လမ်းပဲဘုံလျှောက်။အဲ့ဒီမှောက်သေးချောက်လို့တတိထားတာ။ထားလိုက်တော့ဘာခိတာနဲ့တိတာနဲ့တက်ခနဲ့ဆိုသွားလဲပြီရော။ကလည်းခိတာဟာသဘာဝလို့သိပြီးတော့သိမှုကြီးပေါ်ပြက်ကပ်။အာကြားမလို့ဒီခိမလို့လို့မာရတိပိဒါကြီးကိုကသိမယ်လို့ကိုကကာယဝိညာဉ်တိပိဒါကြီးသူကအတန်ကြားတယ်နားနဲ့အတန်နဲ့ကြားမလို့လို့နားကြားပိဒါကြီးဒကာကြီးတို့ဖြစ်မှုပါတယ်ငရုတိဆောင်တယ်အဲငရုတိဒကာမကြီးတို့ဆိုပို့သေးငရုတိဆောင်တယ်အဲရေမရှိတော့ရေလေးထည့်ပြီးထောင်းကြည့်ရေလေးကဆင်ကြည့်အမေကိုဖိတ်မလို့လို့သူကအရင်မိတ်ပလိုက်တယ်မြန်နေမျက်စိရလေအမေသူ့လို့သူတိတ်တိတ်တယ်ကောကိုကတော့မမိတ်ရသေးသူကအရင်မိတ်ပလိုက်တယ်အတူကအမတန်ပြင်းနဲ့ညံညံရှိတယ်ဟောဒီရုပ်မှာဒကာကြီးတို့မသုံးဆတာဒီညံเนี่ยရှိပြီးသားဒကာကြီးတို့မသုံးတော့မသုံးတာဘူးဒါမှမဟုတ်မြတ်စွာဘုရားလည်းတမင်နဲ့ပြတယ်ခြေသားတို့တဲ့
ကြည်တန်တဲ့ဗရမယောကိုလေခြေောင်းနဲ့နေပြီးတော့တံမိုးမရှိတဲ့ဗရောမျက်မျိုးစားတယ်တဲ့တမန်မိုက်အဲ့ဒါလို့လည်းမြတ်စွာဘုရားပြတာလားတံမိုးရှိတာတွေကခန္ဓာမှာရှိတယ်တခါကြီးကတံမိုးမရှိတဲ့လောဘဒေါသနဲ့တဘောတဏ္ဍာကကဖျက်ပြုံးတခါလဲရှားနေကြနောက်တော့ကရင်းနဲ့သွားတော့နောက်တော့ကကူးကြပြန်ရောနောက်ဝင်ကစ္စလိုပဲသူများခန္ဓာရင်းနဲ့လိုက်ဆက်ကုန်ကြတာပဲဒီလိုကြည့်ရတော့ဒီမှာပုတ်လေတယ်လေနောက်ဒီစိတ်ကဟိုမှာတာအယုံကဒုစိတ်နဲ့လောပြီးတော့ပေါင်းပြီးတော့နဲ့သန္တရာလဲနေကြတာအဲ့ဒီသန္တရာရက်ဖို့ဒီဘဝမှာဒီတရားနဲ့မှရက်တယ်ဗျာဝိမုတ်တိယူကပဲရက်ပါလေနော်အဲ့ဒီတော့ခြေတဲ့အပေါ်မှာတတိထားခြေတယ်ခြေတယ်လို့တိတယ်တိတယ်လို့မလုပ်ပါနဲ့ဒီကာယဝဉာဏ်ဘုန်းဘုန်းပြောနေတော့ခဏအာယုံတခြားသွားအာယုံပြုတာဒီပြောတာကအသားမကြောက်ဘူးလားအတိတ်ပဲတော့မပါဘူးပေါ့အဲ့သူ့မှာကြားတာသူ့မှာအလုပ်လုပ်ရှိသေးတာအဲ့ဒီကြားတာလေးကိုကြားတဲ့အတိုင်းလေးတတိနဲ့လေကြားသိပေါ့အဲ့မြင်တာလည်းမြင်သိဒါလေးမြင်တယ်အဲ့မြင်တဲ့အတိုင်းတိုင်းပြည့်စုံသွားမှဝင်တယ်ဖြူရဲသွားမှဝင်တယ်မြင်တဲ့အတိုင်းမြင်တာကိုတတိထားတော့မြင်တဲ့အတိုင်းကြီးပေါ့ဖြူတာဆိုလည်းဖြူတာထားလိုက်ပါဦးဒီဖြူမှပါနဲ့ဟုတ်တယ်မလားမြင်တဲ့တတိမျက်စိကမြင်တာလေမြင်တာတတိထားအဲ့ဒီတော့ထားပါများတော့မျက်စိနဲ့အစင်းနဲ့ထိလိုက်တဲ့ပုံမှာအတိရှိသွားတယ်နားနဲ့အသံနဲ့ကြားလိုက်တဲ့ပုံမှာထိလိုက်တဲ့ပုံမှာအသားကနားလာထိတာနော်အခုတခါကြီးတို့ကနားအပြင်လိုက်ထိတာအခုဖုံးဖုံးဟောတော့ဖုံးဖုံးရှိအသံကဒီမှာရှိတယ်ဆိုတော့လှမ်းယူတာအမှန်ကဖျားကတည်းကအသံအတိုက်တာနားအခန္ဓာလို့ပြောတာဖုံးဖုံးကနားအတိုက်တာအသံအခန္ဓာဖြစ်တယ်တခါကြီးတို့ဓမ္မကြီးတို့အခုဟောတာသိချစဉ်းစားကြည့်ဟုတ်လားမဟုတ်လားကိုနားလည်းကိုစဉ်းမြင်ကြည့်ဖုံးဖုံးရှိကိုအတန်ရှိလားအာယုံမပြူဘူးလားမပြူနဲ့နားကြာပြီလားနားအာယုံပြူပြီးတာအာယုံလုံးနေတယ်ခင်ဗျာဤလိုကြားရရှိတဲ့နားအတောင်ကြီးလားနားမှတတိထပြီးတာနော်နားမှတတိထတော့ကြားသိဖြစ်တာမျက်ရှိမှတတိထတော့မြင်သိဖြစ်တာလေပုဂ္ဂိုလ်သတ္တဝါမပါဘူးအဲ့ဒီတော့မှဒီသိမှုတွေ့တော့မှသိမှုဒုက္ခသစ္စာဖြစ်ဟိုရုပ်မှာဟိုဒုက္ခရောက်လို့အစာရစာဖြတ်တဲ့ဥစ္စာဒုက္ခကတတပဲတမာတဏညာဆိုတော့အဲ့ဒီကနေစဝန္တာကလာပအမုံလေးမှမလဲတမုံတတိတတိတတိရနေပြီတော့တို့တိတယ်တိတယ်မပါဘူးနော်ဒါပြဉ္ညာတရားဟိုကလောကိမကချုပ်ခဲ့ပြီလောကိမကပစ္စယပရိကညာနဲ့ချုပ်သွားတယ်ဒီမှာတမာတဏညာကြတော့ပရမတ်ကြီးသွားတာအဲ့ထိတဲ့တိုက်ချက်ကလေးပေါ်မှာအတိနဲ့ပါသွားအဲ့ဒီတော့မှဒီထိတာသဘာဝဆိုညာပဲလေပဲတော့သိမှုဒုက္ခသစ္စာဖြစ်ဟာခံလဲရတာမပြောနဲ့တော့အဲ့ဒီတော့မှဒုက္ခသစ္စာလေးပါးကမှရှိတယ်ဟောဒီနန္တရားထဲမှာပဲရှိတယ်ရုပ်မှမရှိဘူးနန္တရားထဲမှာသစ္စာလေးပါးရှိတယ်ဒီသိမှုထဲမှာကိုသစ္စာလေးပါးရှိတော့အဲ့မှာဒုက္ခသွားပြတာသိမှုကသွားဒုက္ခလုတ်တယ်သမှုရိယဒီသိမှုဘာလို့ဖြစ်လဲသွားပြီးကျင်နေဆိုတဲ့အကြောင်းသမှုရိယကြောင့်ဒီသိမှုတွေကသွားသွားသိနေရတယ်သိကျင်နေအကြောင်းသမှုရိယကတဏှာသွားသိတာကစိတ်ဟိုနဲ့အဝိဇ္ဇာကြောင့်မော်လေတဏှာကြောင့်လည်းတိမှုဒုက္ခသစ္စာဖြစ်ရ။ဒါမင်းနဲ့တဏှာမတွေ့ဘူး။သမှုရိယအလိုမတွေ့ဘူး။ဒီတိမှုပဲတွေ့။တွေ့ပါ냐တော့ဒါဘုံဘုံတို့မက်တက်စင်နဲ့ဟောမှကောင်းတာ။တမာတဏှာဥရိယပဲပြင်ကပဲရအရင်တော့ဒါဒီမက်တက်စင်နဲ့ဘုံဘုံတို့ဟောမယ်ဆို၃နာရီလောက်ဟောရတာ။ဘုံဘုံတို့စင်ကပူမှာဟောတာလောကိမဲ့ဟောတာ15မိနစ်လိုသွားလို့ဘယ်နှသိန်းလဲကျော်လဲ။လောကိမဲ့ကလေးဟောတာနော်။လောကိမကုဘုံဘုံသေးချာဟောပြတာဒီမဟာသောတာပန်မှာဟိုသုလသောတာပန်လောကိမက်လောက်ပြည့်ညတ်ဒီခွာပုံတွေဟောတာနှစ်နာရီ15မိနစ်လွန်သွားလို့ဘယ်နှသိန်းလဲမသိဘူးသူတို့ပြောလိုက်ရခမကြီးမှာတမင်းနဲ့ကိုတသိန်းဟုတ်တယ်15မိနစ်15သိန်းပြောလိုက်ရအဲ့ဒါဘာလဲဆိုတော့ဒီသေးချာဟောပြီဆိုတိကျတယ်ဘုံဘုံတော့အဲ့ဒီသမာသနာညာမှာလည်းခုနအဲ့ဒီကနေတက်ရသမာသနာဥရိယပြဆိုတော့ပြင်းညာဆင်ပြီးတော့မှတက်တာအဲ့ဒါအဲ့ဒီတော့မှသိမှုရဲ့ဒုက္ခသစ္စာကိုဘယ်လိုသွားတွေ့လဲဆိုတော့အာယုံကသွားပြီတော့ဖြစ်ကျင်တဲ့အာယုံကအလိုကသွားပြီလိုက်တော့အလိုမင်းမိသိလိုက်တဲ့အာယုံတွေ့တော့မှအဲ့ဒီတော့မှဒီအလိုမမြင်ဘူးအဲ့ဒီမှာသိမှုကိုလွတ်အောင်လုပ်တော့လဲလွတ်ချင်တာကသမှုရာသစ္စာမလွတ်တာဒုက္ခသစ္စာလွတ်နေပြန်တော့လဲအော်လွတ်နေပါလို့သွားသိချင်တာကသမှုရာသစ္စာမလွတ်တော့သက်သာလေပရိစ္ဆေသုံးအောင်ခင်ဗျားတွေ့လိမ့်မယ်အဝိုင်းကြီးမှလေဒုက္ခသစ္စာသမုဒ္ဒရာသစ္စာဒုက္ခသစ္စာသမုဒ္ဒရာလေးချက်ရောက်ပြီတစ်ဖက်ကဒုက္ခသမုဒ္ဒရာမရောက်ဘူးလားအဲ့ဒါအကြောင်းရှိတယ်
တဖက်ကအကျိုးတရားဒုက္ခနဲ့သမှုတရားတဖက်ကအကြောင်းဒုက္ခနဲ့သမှုတရားဒီမှာအကြောင်းအကျိုးတွေရိုက်တာကခန္ဓာမှာလဲနေတာတကယ်ကြီးဒီခန္ဓာတော့လေအဲ့လေခုနသိကျင်တာကသမှုတရားသစ္စာသိကျင်လို့သိကျင်တဲ့ဆိုတာအလိုပေါ့သိကျင်တဲ့အလိုကြောင့်သမှုတရားသစ္စာသွားသိလိုက်တော့ဒုက္ခသစ္စာဟာဒီအလိုကြောင့်ဖြစ်ပါလားလို့မသိကျင်ဘူးမဖြစ်ချင်တာကသမှုတရားသစ္စာဖြစ်ပြန်တော့ဒုက္ခသစ္စာအဲ့ဒီမှာအကျိုးဘဝနှစ်ချက်အကြောင်းဘဝနှစ်ချက်အကြောင်းနဲ့မိတ်မုံလို့လည်းမရဘူးအကျိုးကြီးလည်းမဝင်လို့မရဘူးမဲ့ဝင်လို့မရဘူးအဲ့ဒီအကြောင်းနဲ့ကျိုးကြီးဟိုဘက်ကြီးလည်းဒုက္ခသံဃာနဲ့ပိတ်လိုက်တာလေဒီဘက်ကြီးလည်းဒုက္ခသံဃာအကျိုးဘဝနှစ်ချက်အကြောင်းဘဝနှစ်ချက်ရိုက်တယ်တိုက်တော့မှဒီအကြောင်းနဲ့အကျိုးနဲ့ဒါဘာဖြစ်လို့ဖြစ်ရတာလဲဆိုပြီးတော့ဒါကဘာလဲဆိုတော့အနုရောမဉာဏ်လို့ခေါ်တယ်စာလို့ခေါ်တော့သူကပြန်ဆင်ញင်တာဒုက္ခတွေများလို့ပြန်ဆင်ញင်လိုက်တော့မှဩငါသွားဘူးလို့လူလူတဲ့အလိုရဲ့အကြောင်းပါလားလို့ညာလက်မြော်ဒါဆိုတော့ဗာလဲဆိုတော့ဘုန်းဘုန်းတို့စာပေနဲ့ဟောမယ်ဆိုလို့ရှိရင်ညာစင်မှာဆိုဂုတ္တရဘူးလို့ခေါ်တယ်တခါလဲဟေ့ဒီမှာဆိုလို့ပြလို့ဒီညာတော့အာရုံပြုတော့သွားထိတ်လိုက်လက်ပြောချက်သူရှင်းသွားအဲ့မှာဘဝကြောင်းသွားအခုလောကီယောဂီတွေလေအခုရှိတဲ့စိတ်တွေလေဟောသောတာပန်ကြီးအကုန်သိသွားတာဘယ်တော့မှပြန်ဖြစ်ခွင့်မရှိဘူးဒါဘုန်းဘုန်းတဝန်ယူရတယ်။ဟာငါသောတာပန်ဖြစ်ပြီလားမေးတဲ့ပုံမဖြစ်သေးလို့။တခါကြီးတော့အခုဒီမှာဆရာအောင်ကျောင်းဒီဓမ္မယုံကြီးမှာတရားအထုတ်နေလို့သူများမေးစရာလိုသေးလားဗျာ။အဲ့ဒီဥပမာလိုသောတာပန်ဖြစ်လာရင်ပုရိသေစိတ်ကြီးအကုန်လုံးပြတ်သွားတာ။ပြတ်ပြီးတော့သောတာပန်စိတ်ကြီးနဲ့နေရစိတ်အသိကြီးပေါ့ဗျာ။အော်မလေးအဲ့ဒီစိတ်နဲ့နေပြန်ကြည့်တယ်။အော်မလေးဟိုစိတ်နဲ့ငါဘဝတွေကိုယ်အောင်မှာတော်သေးရဲ့ကိုယ့်ကိုကြော့ချမ်းသွားတာ။ဘာနဲ့လူလဲဖုံးဖုံးဖြစ်ဘူးတဲ့တရားဟုတ်တယ်တရားထုတ်ပြီးပြန်ပြန်သွားတယ်ဖုံးဖုံးလို့၅ရောက်ကွယ်ဖုံးဖုံးတပါတယ်၆ရောက်ကဲဆိုကလိုင်းလေးရောက်တယ်ဒီရံကောင်းမှာလာလာအထုတ်ကြညဘက်တစ်ချက်တွင်းနဲ့ချက်တွင်းမှာအိမ်ရောက်တိတ်လို့အဲ့မှာပြန်သွားတကယ်လည်းကြောက်တတ်တယ်ဖုံးဖုံးကအဲ့မှာအိမ်ပြန်သွားဘယ်မှာကြောက်တယ်လဲဆိုအိမ်ရပေါ့ကအတက်ပါလေနောက်ချီတော့ကိုကြောက်တယ်တကယ်နောက်ချီတော့ကိုဖုံးဖုံးကြောက်တယ်အိမ်အတက်ပါလေအမလေးဆွဲလိုက်မှဆိုကမန်းနဲ့တက်ရအဲ့လိုပဲဟိုမှာလည်းဒီလိုပဲနောက်ဝိဆုံးနေရလေအဲ့မှာမကူကံဒီမှာသမှုရိယဒီဘက်ပြေးလဲဒုက္ခနဲ့သမှုရိယအကျိုးပေါ်လဲနှစ်ချက်အကြောင်းလွတ်အောင်လုပ်မယ်ဆိုတော့အကြောင်းသမှုရိယလို့အကျိုးဒုက္ခရတဲ့တစ်ချက်အဲ့ဒါမြင်မလွတ်ဘူးလို့နေပြန်လို့အဲ့နေတာကိုသွားအကြောင်းပြုတာတစ်ချက်မလွတ်တာကိုလွတ်တယ်လို့သွားသိတာကသမှုရိယကြောင့်ဒုက္ခဖြစ်တာတစ်ချက်ဆိုဘယ်မှာပြေးမလွတ်တော့ဘာကြောင့်လဲဆိုတော့ခုနအနုလောမညာပဲဆင်းရဲသင်ရင်ပြီးတော့မှဩဒါကြောင့်ပဲဆိုလှုပ်လဲလှုပ်ကောငါဒီမှာရှိတယ်ဆိုအလိုသူကဂုတ္တရူလို့ဆိုတာဒီမှာဟဲ့ပြောလိုက်လို့ပဲညာကဖြတ်ဆုံးမြန်ဘောကြောက်သွားတည်သွားတာဗျာဟောဒီအခုလူတွေစိတ်တွေတည်ကိုသွားတာဒါဘုံဘုံရဲရဲကြီးဟောရဲသောတာပန်ရဲ့စိတ်ကိုဘောကတခုကြောင်းသွားတယ်စိတ်တည်လူတွေကြီးဟဲ့ပြောနေတဲ့လူတယောက်ကိုဗဇီရံကုန်မှာအဲ့ပြောနေတဲ့လူတယောက်ကိုနိုင်ငံခြားအမတန်မှစီပင်ဝါပြောတဲ့မြူကြီးတစ်မြို့ကတိုက်ကြီးပေါ်မှာနိုးလွားတယ်။ဟာငါ့ရင်လည်းမဟုတ်ပါလေ။ခရောက်လွား။ဘာဖြစ်လဲလဲ။အဲ့လိုဖြစ်သွားတယ်။အဲ့တော့ပြန်ဆင်းနေတာ။ဟောဒါပဲနိုင်ငံပဲမှနိုင်ငံမဟုတ်ဘူး။အဲ့တလူတိတလူ။သောတပန်ဆိုတာစိတ်ပြောင်းနေလို့တယ်။ဘယ်တော့မှပုရုဇဉ်စိတ်ပြန်ဖြစ်ခွင့်မရှိဘူး။မပယ်သွားပြီဆိုတယ်။ဒါပေမဲ့ပုရုဇဉ်ဖြစ်သွားပြီစိတ်တော့ပြောင်းသွားပြီ။ဒါဘာတွေထူးကြလဲ။ဘာမှမထူးကြလူတွေလိုပဲအတူတူပဲ။ကိလေသာလေးတွေကြရားသားမပြရသေးဘူးအယူမားနဲ့အယူမနာစိတ်ပြောင်းသွားတာဒါမကောင်းတာတွေမလုပ်တော့ဘူးအဲမကောင်းတဲ့မလုပ်တော့ဘူးစာပေနဲ့ပြောမယ်ဆိုရင်ဗျာသူများအသက်ကိုသတ်မယ်ဆိုရင်ပုဒ်သက်တာအသေးခံမယ်လို့စာပေမှာသောတာပန်ပါတယ်ဟုတ်တယ်ဒါလူတွေနားမလည်နိုင်ဟုတ်တယ်လူတွေနားမလည်နိုင်တဲ့အပိုင်းကြီးရှိဘာလို့လို့လဲဆိုတော့ဒါအရှင်များလို့လဲစာရပိရတ်တိသိချဝေဘာမှုအလောကဘလူကြီးကသောတာပန်တည်သောတာပန်တည်တော့မြတ်စွာဘုရားသူတကားလေလက်နဲ့ကိုမျိုးနဲ့တိုက်မရလာကြည့်တော့ဘုရားဟာဟုတ်တွေ့တော့အမေငါ့ရဲ့အဆောင်ထဲမှာလာပြီးတော့နေရတာကောရမပြန်ဆင်းသွားဆိုတော့ဆင်းသွားတာပဲကိုကိုကိုပေါ့ဩငါတညာလုံးလက်နဲ့ကိုမျိုးနဲ့တိုက်တာမရဘူးအခုတော့လေတည်တက်တာပါလားသင်္ဃာကချမ်းနဲ့ခမ်းနဲ့မင်းနဲ့ဆင်းတော်ဆိုတော့ဘုရားကလည်းသူ့သင်္ဃာလေးယူဆင်းရတော့။ဩငါပြောတယ်လေရတာ
မတညာလုံးတိုက်လိုက်ရတာပင်မအဲသူ့မှာဘောရမပြန်လာအောင်ဆိုတာပြန်သွားတာပဲဟုတ်လားပြန်သွားပြီအဲ့ဘုံမှာထိုင်တယ်ဟောဒီလိုလေးရဒီကဆင်းရင်တော့ခြေတော်နှောင်းကင်ပြီးတော့သမုဒ္ဒရာလည်းပြည့်ပြည့်မဲ့ဆိုတော့ဘောရမဆင်းရဘူးဆိုတော့ဖះမဆင်းပြန်တော့လေဆင်းတော့ဆိုတော့မဆင်းဘူးသောသောသောတော့ဆင်းတော့ဆိုပုံကုန်နေဆင်းအခုဘာလို့မဆင်းဒီတကဆင်းရင်မင်းကငါခြေတော်နှောင်းကင်ရင်သမုဒ္ဒရာလည်းပြည့်မဲ့ဆိုတာဟာငါစိတ်တွေသိပါလားဆိုပြီးတော့အဲ့ဒီမှာလည်းဖះဒါကြောင့်မလို့ဖះပြစ်တာကိုမဆိတ်ပြီးငါကျန်တဲ့နသိပါလားဆိုပြီးတော့အဲ့ဒီတော့မှသူ့ရဲ့သူကဒီငွန်လေးကတော့ကတ္တပဖះမိတဲ့ပုံကိုယ်ကြီးဒီဘလူးကဟာလောကဘလူးကလေကတ္တပကတ္တပဖះလက်ထဲတုန်းကသူကိုနှစ်သားရှိသေးတယ်သူကကတ္တပဖះမိတဲ့ဘလောက်အသက်ရှိတဲ့ပုံကိုယ်ကြီးလဲဒါကြောင့်မလို့လေဒီငါဘလူးတွေထဲမှာသူကအကြီးဆုံးဖြစ်နေသူကဟိုအသက်တော်ရှိလို့ဖြစ်ဒီခွန်င်းလို့ဆိုရင်သူချင်းဟိုသူ့ကိုလေးစားရတယ်ဟိုဗာလေတာရဂီရီလို့ဟိမွန်ဒါလို့ဆိုတာဒါနဲ့တည်းပဲတောင်စောင်းနဲ့တိုးစောင်းဒီဆိုရင်ဟိုင်းကိုသူလေးစားဒီအလောကဘလူးအဲ့ဒီတော့မှအလောကဘလူးကိုချွတ်လိုက်တော့တော့မှဒီရောဆိုပါတော့အချိန်ရလည်းမရှိတော့ခွန်နရံထိုးတော့အဲ့ဒီမှာတည်တဲ့အခါကျတော့ဘလူးတွေကသင်ညာအသက်စားမှာကြာတာကိုအဲ့ဒီတော့သင်ညာအသက်စားမယ်ဆိုတော့ငါတို့ဆရာတော်တော်ဝင်တည်သွားရင်သင်ညာအသက်ဆိုရင်မစားရဘူးသူ့အသက်တာအသိခံမယ်လို့ပြောတယ်ငါတို့တော့ဒုက္ခရောက်ကုန်ပြီဘလူးတွေတိုင်မင်းကုန်ပြီဘလူးဆိုတော့သင်ညာအသက်သက်စားမှာစားရမှာဟုတ်ဗျအဲ့ဒီတော့ခုသူ့အရှင်ဘလူးမင်းကြီးကတော်တော်ဝင်တည်တော့သူကမစားဘူးဆိုတော့သူတို့ဘာစားရမလဲဆိုတော့ကုရမူဝန္တတော့တော့ပုရိယရိယာစိတ်ကိုပုရုษံမဝေဘာနိုင်မဟုဝေဘာလို့မရအဲ့တော့ဝေဘာလို့မရလို့ဟိုသူ့ဘယင်ကိုသွားလျှောက်ဘလူးခုနဘလူးမင်းကိုသွားလျှောက်အတင်ဘလူးမင်းအတင်ဘလူးမင်းဖျားကြောက်လို့သောတပန်တည်တယ်ဆိုတာဟုတ်တယ်ငါသောတပန်ဖြစ်သွားပြီသူများအသက်သက်လားငါမသက်ဘူးဒါဖြင့်ဒီလိုတော့ဘလူးစားပါကျွန်တော်မျိုးလိုဘလူးတွေဟာသူများတဲ့သက်သာမှစားအဲဘယ်လိုစားပါ့ဤကွာငါလည်းအခုမှသောတာပန်တည်တော့ငါပဲသိတယ်မင်းတို့ငါမပြောတတ်ဘူးအဲဒီတော့မြတ်စွာဘုရားနဲ့အနိစ္စဆုံးဝိသကာဆိုတာရှိတယ်ဝိသကာခုနှစ်နဲ့တပည့်နဲ့သောတာပန်တည်လာတယ်အဲနောက်အိမ်အောင်နေကြတော့သားတစ်ချိတ်ညီတရားနဲ့နေတယ်သူ့သွားမေးသူကသောတာပန်ဆိုတော့သူကအကုန်လုံးဖယားနဲ့လဲရိစတော့သူဟောတတ်တယ်ငါမဟောတတ်သေးဘူးငါအခုမှသောတာပန်တည်တော့ငါပဲသိတယ်ပုရုษံပြောလို့လည်းမဖြစ်ဘူးဒီကိစ္စပြောရင်လည်းအယူရမှာကုန်မှာဆိုတော့အဲ့ဒါနဲ့ဝိသကယူသွားမိကြဆိုဝိသကယူသွားတော့ဟဲ့အာလောကရဲ့တကြီးကြီးလာပါလားဘလူးမင်းလားဟာမှန်ပါတယ်အဲ့ဝိသကကြောင်းမကြီးဘာကိစ္စလာကြကျွန်တော်တို့ဆရာအာလောကဘလူးကြီးကသောတာပန်တည်တော့ပါတယ်เออဟုတ်တယ်တဲ့မြတ်စွာဘုရားဒီမှာဟောတယ်တဲ့သောတာပန်တိချက်အဲ့တော့သောတာပန်တည်တဲ့ပုဂ္ဂိုလ်ကသူများအသက်သာဟာမသက်ဘူးတဲ့ကိုယ်အသက်သာသိခံတယ်ဒီလိုရှိပါလေအဲ့ဒီတော့ကျွန်တော်တို့ဘလူးမင်းကြီးကသူများအသက်မစားကျွန်တော်တို့လည်းသိကုန်တော့မှာပေါ့သူများအသက်စားတယ်အဲ့ဒါဝိသကာကိုသွားမေးပါဆိုလို့ကျွန်တော်တို့လာမေးရတာပါတဲ့အဲ့ဒီတော့မှဝိသကာဥပမာပေးတယ်အဲ့ဒီဘလူးလို့ဒီစရားကတော့အမတန်သိမ်မွေ့တယ်အယူဆနားလည်းမှရတယ်အယူဆနားမလဲရင်စောတကတက်တယ်ဒါဘုံမလို့ကြတော့သဘောပေါက်တယ်ဒါရီကကိုသောတာပန်ဒီမှဒီစကားတွေနားလည်တယ်အဲဒီတော့ဝိသကာဥပမာပြောကဲအသင်ဘလူလို့တဲ့ငါဥပမာတစ်ခုပေးမယ်မင်းတို့နားဆောင်များအဲဒီဥပမာပြီးလို့သဘောပေါက်ရင်မင်းတို့သိကြတော့တဲ့ဟုတ်ကဲ့ပါအသင်ဝိသကာကြောင်းမကြီးတေချာနားဆောင်ပါတော်ကြီးတော်မှာကွာတဲ့ကြာကြီးတကောင်ရှိတယ်တဲ့ဒါဝိသကဥပမာပေးရင်ကြာကြီးတကောင်ရှိတော့အဲ့ဒီကြာကြီးကဒီတော်ထဲမှာရှိတဲ့သမင်တကယ်ချင်းနဲ့ဆိုင်ဆက်တွေသူစားစရာအနေနဲ့အကုန်စားတာပဲစားလို့ကုန်ရောတဲ့ကုန်တော့ခင်းခွေတဲ့လူတွေအဲလာပြီးတော့မျက်စိလေးလမ်းမတဲ့လူတွေအကုန်ဖန်စားတာပဲတဲ့လူတွေနွားတွေလာလဲစားတာပဲတဲ့ကျွဲတွေအဲ့ဒီမှာဒီတော်ကကောင်းတယ်ဆိုလို့လာမျက်ပြစားလဲသူဖန်စားကြတာပဲဒီကြားအလိုမဲ့စားစားနေတယ်။နောက်လမ်းမပြီးတော့ဧည့်သည်တွေလာတဲ့ဘုန်းကြီးတွေတီလာရှင်တွေ
ဒီတော့ဒီတော့ဖြတ်လာလဲဖန်ချောင်းပြီးတော့စားပြစ်တာလေတဲ့အဲ့ဒီတော့ဘာလို့မလာရတော့ဘူးတဲ့ဒီကြာစူကြီးဖြစ်ကြာသူရှိမလာတော့ရွာတဲ့ဆင်းတယ်ရွာတဲ့ဆင်းပြီးတော့ခွေးတွေဆွဲတာပဲနောက်တစ်ခါနွားတွေဆွဲယူရတာပဲသူတော်တယ်အဲ့ဒီလိုစားတော့ကျွဲတွေပြောင်းနွားတွေပြောင်းခွေးတွေပြောင်းတဲ့လူတွေပြတ်တော့ရွာသူရွာသားတွေကစဉ်းစားတယ်မဖြစ်ဘူးဒီကြာဟာဒီခွေးတွေနွားတွေစားနေကျွဲတွေစားနေတနေ့သူစားကြပြီတို့လူတွေစားလိုက်မယ်တို့လူအောင်နဲ့တို့ဖမ်းရစို့ဆိုပြီးတော့ချိန်ညာလိုက်တော့အကုန်လုံးလူတွေရှိတယ်များအိမ်ကလူတွေအကုန်ထွက်ကလေးထားခဲ့ပြီးတော့ပိုက်တွေကျိုးတွေဒုတ်တွေနဲ့ဒီတော့ဝိုင်းလိုက်ဝိုင်းပြီးတော့တခါတစ်ဖက်ကတော့ချောက်ပေးလိုက်တော့ကလည်းကြာထွက်လာတာပေါ့ထွက်လဲလာတော့ပိုက်နဲ့မိရောဒါဝိသကဥပမာပေးနေတာနော်အဲမိတဲ့အခါကျတော့ကြားမိတယ်ခဏတို့ကျုပ်ပါဘူးလို့ထမ်းရတာလေကြားမိတယ်တဲ့ဟာမင်းဘာမှမပေါ့အတော်ထဲမှာရှိတဲ့သမင်းတည်းရှင်ငယ်ဆိုင်သတ်တည်းလဲစားတယ်ဒါနာကြီးကြီးနဲ့နော်အတိတ်ကိုနားထောင်ပါရှင်သဘောဘာကိုဟောသွားတယ်လဲဆိုတော့နားထောင်ရတယ်အခုလို့ဟောတာကိုနားထောင်တာတော့ခလေးလေးနားထောင်တတ်တယ်ခလေးလေးဖုံးဖုံးဟောတာနားထောင်တတ်ဒီလိုနားမျိုးမဟုတ်ဉာဏ်ပါပါနဲ့နားထောင်ပါနော်ဉာဏ်ပါမှဖုံးဖုံးဟောတာယူအောင်ယူနားထောင်တာခလေးလိုနားမထောင်ပါနဲ့ဒီဟောကွက်ကဘာဟုရည်ရွယ်တယ်လဲဘာဟုရည်ရွယ်ဟောတာလဲဘယ်အဓိပ္ပာယ်ကိုဆွဲနေတယ်လဲဒီစကားတွေကအဓိပ္ပာယ်ကိုအဲ့ဒါအပြောပညာပေါ့အဲ့ဒီသဘောတွေကိုပရမတ်ကိုရအောင်ပေါ့အောင်နားထောင်ပါအဲ့ဒီတော့မှကြားရရမေးတယ်တဲ့ခဏတို့ချက်ပါလို့ဖားဟာဘာမှမပေါ်တမင်တွေရင်ငယ်ဆိုင်သက်ဒေသလာတဲ့လူချင်းကိုယ်လူတွေစားအဲ့ဒီတော့အဖြတ်တဲ့လူတွေစားတဲ့အတွက်တော့တော်တယ်မှာဘယ်သူမှမဖြတ်ရဲဘူးမဖြတ်ရဲတော့တင်ဟာငါတို့ကြီးကနွားတွေကျွဲတွေခွေးတွေအကုန်စားတယ်တဲ့ဒီနေ့ငါတို့ကစားမှာမဟုတ်လို့ဖမ်းတာဩဒီလူကြောင့်ဖမ်းတာလားဟုတ်တယ်မယုံရင်ချုပ်မစင်ကြည့်ပါတဲ့ကျွဲတွေနွားတွေလူတွေမပါပါဘူးတဲ့ချုပ်အာဟာရတာစားတာပါပြင်းညက်မလို့ဘူးလားဗျာပြင်းညက်လို့တော့ခုနဖုံးဖုံးဇွန်းကိုကန်နေတာလူတွေမြင်တာဇုံရင်းကြိုင်တာပေါ့နော်ဖုံးဖုံးမှာတော့ဇုံမပါဘူးပြင်းညက်စင်တော့မာရာပါလာတော့လိုက်တော့သာဆံရုပ်တော့တယ်ခင်ဗျားတို့တွေ့မှာပေါ့ကျုပ်တော့တဲ့ဆံရုပ်မပါဘူးဘာပါလဲပူရာတို့ငန်နာတို့ချို့တော့ပရမတ်ကိုဒါရိုက်အာယုံပြုသွားတာအဲ့ဒါလိုပဲဟိုမှာလည်းပဲကြားမေးတယ်တဲ့ကျုပ်မယုံရင်မထုတ်မစင်ကြည့်ပါတဲ့မိမတွေယောက်ျားတွေသမင်းတွေချင်းတွေစိတ်တွေမပါပါဘူးတဲ့ကျုပ်အာဟာရကိုတော့ကျုပ်စားတာပါသာပညာရှိစကားတွေနော်အမတအဓိပ္ပာယ်ရှိတယ်ဟိုကဓာန်လေးယူထားတဲ့ပုရုษင်ကသောတာပန်ဖြစ်လို့ရှိရင်သူများတဲ့မသာဘူးကိုယ့်အသက်သာတိတ်ခံမှာဟိုပညာဆင်းနေတော့ယောက်ျားမိန်းမမြင်မှမလားဗျာယောက်ျားမိန်းမမရှိတော့ပါဘူးယုံနဲ့နာပဲရှိတယ်နော်ယုံနဲ့နာပဲရှိတယ်ယုံနဲ့ယုံနဲ့ဖြစ်တာခိုးလေယုံနဲ့ကျက်လေယုံနဲ့ခင်ဗျားတို့ဝက်တွေကျက်တွေစားတာယုံနဲ့လို့တင်စားရင်စားမစားရင်အဲ့ဒီဝက်တွေကလူပြန်ဖြစ်ကျုပ်တို့ကဝက်ပြန်ဖြစ်ပြန်စားအောင်မယ်ပုံလုံးတစ်လက်နဲ့ပြန်တစ်လက်ပြီနော်ရုံနံနဲ့ဒီစားဓာတ်နဲ့ကိုယ်ကဓာတ်ကြီးလေးပါပေါ်လဲဓာတ်ကြီးလေးပါနဲ့နှလုံးသွင်းစားရင်စားကိုယ်ကလည်းဖြစ်ပြက်ကောင်သူလည်းဖြစ်ပြက်ကောင်သိလို့လည်းဖြစ်ပြက်နဲ့ဖြစ်လားသူလည်းဖြစ်ပြက်ကိုယ်လည်းဖြစ်ပြက်နဲ့စားရင်လည်းတလုံးပြီးတလုံးမျိုးရင်ဖြစ်ပြီးပြက်တာပဲဖြစ်ပြက်နဲ့တင်စားအဲ့လိုမှတော့ဝက်သားကြီးကြလားကြီးစားရင်တော့ပုံလုံးတစ်လက်နဲ့ပြန်တစ်လက်ပြင်းညက်ပုံမှာပဲတင်တော့ဟုတ်ဗျာနော်အဲ့ဒါလိုမတင်ရအောင်ခုနအဲ့ဒီတော့မှဒီအလောကရဲ့ဘလူးတွေကသဘောပေါက်သွားပြီးတော့ပြန်ပြီးတော့ဘုံနေမြဲကြားနေမြဲပဲစားကြတယ်တဲ့ဒါသဘောပေါက်ဖို့ကိုပြောတာအဲခင်းညက်ဆင်သွားတာကိုခုနဘုံဘုံဇုံးကြိုင်လဲဇုံးမကြိုင်ဘူးဘုံဘုံကပြောရင်အယူပေါ့ဟင်းဇုံးကြီးကတော့ဘုံတော့မြင်တယ်ဘုံဘုံကပတူကြီးကိုင်းလာတာဟိုပြင်းညက်ဆင်လာတယ်သောတပတိမဲ့မှာဒီတိမှုကိုကလပအမုံတမုံရပရမတ္ထသဘာဝကိုသိသွားတော့အတိမှုပေါ်မှာတတိထားတော့တိမှုကမာမှုကြီးသိထိလိုက်တဲ့အခါကျတော့ဗဇ္ဇမှာပူမှုသိတယ်ငာနာချိုတာသိတယ်ဒီတိလေးတွေပဲလိုက်တတိဖြစ်နေတာဒီအတိလဲဆုံးရောဒုက္ခသမုဒယဆိုတဲ့အကြောင်းရုပ်တွေဆုံးရောနိရောဓဒုက္ခကြီးငြိမ်းသွားတာနိရောဓငြိမ်းသွားတာကိုဟောငါငြိမ်းပါလားလို့ပြန်ပြီးတော့ဆင်ញင်တာကိုလန်းဆင်ញင်တာမက်ကသစ္စာလေးပါအလိုလိုပေါ်လာတယ်ဗျာခင်ဗျာသစ္စာလေးပါကိုကိုယ်တိုင်ကိုသိပြီးတော့ကိုယ်တိုင်လွတ်သွားတာ
ဟိုအဲ့ဒီသစ္စာလေးပါသိမှတကယ်လွတ်တာရကျင့်ရပါဘယ်လိုဖြစ်လဲအမှန်တရားအားရှိစရာကောင်းတယ်ဘုံဘုံသောတာပန်လောက်ကလေဒုလိုမူရေလိုနှောက်ပြမယ်ဒါအချက်နဲ့ဒီတော့ဘုံဘုံလဲဒါရီကသူ့အဆင့်နဲ့သူမှသွားတာဗျဘုံဘုံလိုသိရင်လို့ဆရာတော်ပြောလို့သောတာပန်ဒိဋ္ဌိနဲ့ဝစီကိစ္စပြုတ်တယ်တဲ့အဲ့မှာဝစီကိစ္စဆိုတာရှိသေးတယ်ရှင်များတို့စပေသမားတိမှုထုတ်သွားတယ်ထုတ်သွားပြီးတော့လွတ်သွားတယ်လွတ်သွားတော့သူကစဉ်းစားဟိုအောင်းမဲ့တုံးကလေအတိကံရင်လွတ်တယ်ဟိုဆူလာသောတာပန်အတိမကံရင်မလို့အမှတ်တမဲ့မောဟချင်းအဲပြန်ပြောင်းလာအတိကံလည်းကိုယ့်ပစ္စည်းလေးရတယ်ပဲလွတ်အောင်လွတ်မြောက်မှုရဝိမုတ်တိပေါ့အဲဝိမုတ်တိရပြီနောက်အာယုံနဲ့ပြန်ပေါင်းဆူလာသောတာပန်ကနှလုံးသွင်းမှသိတယ်အခုမဟာသောတာပန်ရောက်တော့နှလုံးသွင်းတော့အတိမှုကြီးအကုန်ပယ်ပလိုက်ပယ်လိုက်တော့ဟိုဆူလာသောတာပန်လို့ဖြစ်သေးလားသူ့ကိုယ်သူမယုံကြည်ဘူးပေါ့ဒုလောဒုလောအဲ့ဒီကလေးဟိုလိုများပြပြေအောင်မလားပြန်ပြန်ဆင်ញင်တယ်ဟိုဆူလာသောတာပန်လို့ပြန်အောင်ပြန်ပြန်ဆင်ញင်ကြည့်ဆင်ញင်လဲဒီတိုင်းအဲ့ရင်နဲ့လည်းဆင်ញင်ကြည့်စိုင်းရင်နဲ့လည်းဆင်ញင်ကြည့်ဒီမှာဘာလဲဆိုတော့ယုံမသံလေးရဖြစ်နေဟိုမှာဖြစ်ခဲ့ဘူးတော့တခါဟိုဆူလာသောတာပန်ဖြစ်ခဲ့ဘူးတော့ပျောက်ပျောက်သွားတော့အဲ့ဒီမှာပြန်ပြန်ဆင်ញင်တာဘာလဲဆိုတော့ဝစီကိစ္စခေါ်တယ်ဒုလောဒုလောပြန်ပြန်ပြေအောင်မလားပြန်ပြေအောင်လားပြန်ပြန်ဆင်ញင်တာလေးကိုညာကပြန်ញင်လိုက်တယ်။ဩလူပြီးသားကြီးငါဆင်ញင်နေပါလားဆိုတော့ဆင်ញင်တာလည်းပျောက်သွားအဲ့ဒီမှာဝစီကိစ္စပဲသွားတယ်။ဒိဋ္ဌိရသတ္တဝစီကိစ္စပြန်ပြီးတော့ယုံမတန်တဲ့ရဖြစ်တယ်ကြ။ဟိုအောက်မှာဆူလာသောတာပန်ဖြစ်ခဲ့တော့ကသူကမကြည့်ဘူးလေ။မဟာသောတာပန်ဖြစ်တော့လည်းဆိုးရိမ်ပြီးတော့ပြန်ဆင်ញင်တာ။အဲ့ဒါဝစီကိစ္စလို့ခေါ်ပါတယ်။ဒါဒိဋ္ဌိနဲ့ဝစီအဲ့ဒါလည်းရှင်းသွားတာ။အဲ့ဒီကပြီးသွားတဲ့အခါတော့ကိုနေရင်နေတော့သောတာပန်သွားတဲ့သရဂံသွားတဲ့လမ်းအနာဂံသွားရဟန္တာသွားတဲ့အကုန်မြင်ရတယ်သူကကိုသွားခြင်းသွားမယ်မသွားခြင်းနေလို့ကြောင့်ဒီပုံစံစားမယ်ဆိုစံသွားဒါနဲ့မြင်တဲ့လူကတော့မစံတော့ဒါလည်းသွားတော့ဒါလည်းသွားကြတော့အဲ့ဒီတော့ဦးဆရာရေဘုံလင်းပြောတယ်လို့တခါကြီးဝင်မြင်တယ်ဆရာကဆရာဘုရားသောတာပန်ဒိဋ္ဌိနဲ့ဝေစီကိစ္စပြုတ်သွားတော့ဗျာတဲ့အကုန်လုံးသူကရှင်းသွားပြီတဲ့သရဂံကြတော့ကိလေသာခေါင်းပါတယ်ဗျမှန်ပါဗျအောက်ကအကူဝင်းမြင့်ဆိုတာလည်းဟိုကျန်းပြီးလာတဲ့ပုံကဓမ္မစစ်ရိယပြီးသွားတဲ့ပုံကဦးဝင်းမြင့်ဆိုတာတခါကြီးဘုန်းကြီးဝင်ဝင်ဝင်ပူပါတယ်ဗျဘယ်နှဝါရ18ဝါရပါတယ်ဗျာစာရီသင်္ကလာကျန်းပြီးခဲ့ပါတယ်ဗျာအေးဘာဖြစ်လို့ခင်ဗျာဒီလောက်ကျန်းနေပြီး18ဝါရတာဘာဖြစ်လို့လူဖက်လဲတခါကြီးတင်ညာလိန်ခံလို့ပါဗျာတဲ့အေးဟုတ်ပဲတင်ညာလိန်ခံရုံနာကိုမိမလိုသွားခြင်းတော့တင်ညာလိကားလို့မိမယူတယ်ပေါ့ဗျာဒီလိုတော့တင်ညာလိကားလို့ပါဗျာအေးတင်ညာတော်တော်ဆိုးတယ်တဲ့သူပြောတယ်အဲ့ဒီတော့ဒီတရားကံမှာအဲ့လိုပဲတင်ညာလိနေမယ်တဲ့တရားကံတက်စင်သိကြလားလဲမသိခြင်းမသိခြင်းလားသိခြင်းပါလေအဲ့ဒါပဲကျုံမပြောဆက်ခြင်းမပြောဘူးဖုံးဖုံးနဲ့ဒီလိုပဲတပြည့်တည်းအေးမလို့ဆက်ခြင်းမလို့သိကြလားအဲဒီမှာလေကိလေသာတွေဒီမှာပြုတ်သိမ့်နေတာဒိဋ္ဌိသာပြုတ်သွားတာတော့သူသုံးခဲ့တဲ့ပစ္စည်းတွေဟာအကုန်ရှိသေးတယ်လောဘတိဒေါသတွေမောဟတွေຢာကတွေဟောယောက်ျားမြတ်မိန်းမဆိုတာပြညတ်တဲ့အချုပ်ကတော့သောတာပန်လူတိုင်းပဲဒါမင်းနဲ့ဒီမှာတရားသားမှမပြရသေးဘူးအဲ့ဒါတွေကပေါ်ပေါ်ပြတော့အဲ့ဒါတွေကပေါ်ပြတော့ဒါတွေရှိသေးတာပဲဆိုသူ့ကိုဆက်ကျင်းအဲ့ဒါတွေကိုမဖြစ်အောင်ခေါင်းမအောင်ကျင့်။ဘယ်မှာဖြစ်တာလဲဒါကြတော့ဒီရုပ်မဟုတ်တော့။ဒီရုပ်မှာကျင့်လို့မရဘူး။ဒီရုပ်ကဒိဋ္ဌိထုတ်ရတဲ့အတွက်ဒီရုပ်ကဘာလဲဆိုတော့အနတ္တနဲ့သူကြားနေခဲ့တယ်။သောတာပန်အနတ္တပိုင်နေ။ဒီဥကြီးကသူ့အနတ္တသူ့ဟာသူမြင်တာလဲအနတ္တကြားတာလဲအနတ္တသွားတာလဲအနတ္တသူအနတ္တပိုင်ရှင်ဖြစ်သွား။သောတာပန်။ဒါပေမဲ့လို့အနတ္တထဲမှာဘာဝင်လာလဲဆိုတော့မြင်တဲ့အပေါ်မှာအာမြင်တာနဲ့ကြားတာတွေကအနတ္တပြောအာယုံကဝင်လာတာ။အာယုံနဲ့မှပုံလေပေါ်လာတယ်။အတန်နဲ့နားနဲ့ကြောက်လိုက်ရင်ခုနေပြန်နေအတန်ကတန်။ဟောကြည့်ပါလားဒါခွေးသာခွေးဟောင်တာဒါမိမသာမသိဘူးလားဗျာ။ကဲမျက်စိနဲ့လည်းမမြင်နဲ့ဘာလို့သိ။အတန်ပေါ်မှာဝိပန္နသာလည်သွားတာ။ဒီအတန်ပေါ်မှာဒါခွေးသာစက်သန်လို့ပညာပေးတာလား။အမားတွေမှတ်ခဲ့တယ်။အမမတ်တော့အမားတွေသိတယ်။အမားတွေသိတော့အမားတွေယူတာ။အမမအတိမယူဝိပန္နသာခေါ်တယ်။ဉာဏ်ဝိပန္နလားစိတ်ဉာဏ်ဝိပန္နလားဒိဋ္ဌိဝိပန္နလားမှောက်မှားသွား
အတန်ဟာအတန်နဲ့အော်ရုပ်ဆိုအော်ရုပ်ပဲဒါဘာလို့ချက်ပြင်းလဲအဲ့တော့ဒါအတန်ဟာချက်လို့ခေါ်တယ်လို့အမှန်မှအတိမှအယူမှရောက်ခဏလို့အတန်ပေါ်မှာသွားပြီးတော့ဝိပ္ပန္နသာလဲသွားတာအဲ့ဒီဝိပ္ပန္နသာလဲတော့အတန်ဟာအတန်ပဲခင်ဗျားတို့ရဲ့နှလုံးသားနဲ့မှအာယုံနဲ့မှပုံနေပေါ်လာတယ်ဥပါဒံအာယုံမဟုတ်ဘူးကိုယ်အစွဲဟာဥပါဒံဥပါဒံကပုံနေပေါ်တာဥပါဒံအာယုံမဟုတ်ထွက်လာတယ်အာယုံပြုတဲ့အတန်ကြားတဲ့တုန်းကပုံပေါ်ပြီးအစင်းနေလိုက်တဲ့ပုံပေါ်ပြီးဟိုအာယုံထဲမှာနော်အဲ့ဒီပုံတွေပြည့်အောင်ဖြည့်ရတယ်ပုံပြတ်မှမဆုံးမဲ့ဒီအာယုံပုံတွေကိုဖြည့်ရပြန်တယ်ကြိုက်ကြတော့ဒီမှာခန္ဓာကလည်းကိုယ်မဟုတ်တော့ဘူးလေအနတ္တလေစွန့်ရဲပြီဒီခန္ဓာကကိုယ်မဟုတ်အနတ္တခန္ဓာသူတော်သူဆောင်တယ်ကိုယ်ကကိုယ်ကောင်းတာမဲနေရဒီအာယုံထဲမှာပေါ်တဲ့စိတ်တွေလေအဲ့ဒီစိတ်တွေပုံပြတ်အောင်ကိုဖြည့်ရအာယုံထဲမှာပုံပေါ်တာကြရဲလို့အိမ်အောင်ကြီးအိမ်တော့ကိုသားသမီးအောင်ကြီးကိုသားသမီးပုံပေါ်အဲအဲ့ဒါအာယုံထဲမှာပေါ်တာအဲ့ဒီအာယုံထဲကပုံအာယုံဒီဥပါဒံအဲ့ဒီမှာပေါ်တဲ့ပုံကဥပါဒံပုံခေါ်တယ်တင်ရင်အဲ့ဒီကိုဥပါဒံနဲ့ဆွဲတဲ့ဆွဲတော့မှပုံတွေတည်သွားအဲ့ဒီတော့ကြောက်စရာကောင်းပြီးတော့ခဲရတော့နင့်ကျင်ရတော့အရင်နဲ့နောက်ကဆိုးကုန်အဲ့ဒါကိုခေါင်းမအောင်ကျင်တာကိုသက္ကရာကံလို့ခေါ်ပါတယ်အဲ့ဒါလို့ဆိုတော့ပေါ့နော်ခုနသတ္တဝါ6ခုနဲ့အချိန်လည်းမရှိတော့9နာရီထိုးပြီခင်ဗျားတို့အဲ့ဒါ2နာရီဆိုတော့7နာရီ9နာရီကျင်းရမှာပဲအဲ့ဒါမှမတို့မတိုးရင်လည်းနောက်မဟောတော့ဘူးဘုံကအဲတိုးပေးပါနော်ဘလောက်ဟောဟောကျင့်တာအသာပါတယ်နော်ဒါတခါကြီးတို့ကအခုဖုံးဖုံးခွာတာကဘာလဲဒီပေါ်မှာမတည်ဘူးတာလည်းသိရတယ်နော်ဒီခုကျင့်စင်ပေါ်မှာလည်းသဘောပေါက်တာလေးတွေပေါက်ရမယ်အများနဲ့အဲ့ဒါပဲမနှုတ်ကျင့်တာအသာပါဆုံးပဲဘုံဘုံဘလောက်ဟောဟောတနေ့လုံးဟောတာနဲ့တနားကြီးထိုင်တာနဲ့မတူဘူးတနားကြီးထိုင်တာအသာပါဟောတာသုတမယညာမယဟုတ်တယ်မလားသုတမယညာတော့အဲ့ဒါဘာဝနာမယညာဆိုတာဒီခန္ဓာကိုယ်တော့နည်းနည်းအရင်တည်အောင်ပဲသောတာပန်ဖြစ်ဖို့ရည်ကြည်တယ်သောတာပန်ရှိရင်ရည်ကြည်တာကဝိရဏကျောင်းကိုအောင်လိုက်ဒီညောင်းနိုင်ညာတာလေကိုအောင်လိုက်ဒီညောင်းနိုင်ညာတာနဲ့စိုးရံတော့တကရာကံကြတော့ဒီညောင်းနှံ့ညတာဘာမှမဟုတ်ဘူးကလေးကစားလို့ဖြစ်သွားတယ်အာယုံနဲ့ပေါင်းလို့ခံစားရတာလေစိတ်ခံစားရတာအဲ့ဒီညောင်းနှံ့ညတာနဲ့အပြန်တရားလို့ဆိုတယ်ဒါကြောင့်လို့တကရာကံခေါ်တာပေါ့သောတာပန်တမသားလောက်တော့ဝိညာဉ်ပယ်သွားတာဓာတိလေးပါပေါ့တကရာကံကဒီမှာအာယုံပေါ်မှာမှီပြီးတော့ခံစားရတဲ့နန္တရားကိုပယ်ရတာအမှန်တန်ကြောက်စရာကောင်းအခုတကယ်ကြီးတို့ကဒါကိုအကြီးကျယ်မထင်ပါနဲ့နော်ဟိုဒီနေ့စာဖတ်ကြည့်တယ်ဟိုစရောင်းဆရာတို့ရခဏတော့မသေးပါဘူးတဲ့ရှင်သားမသေးရင်ကျုပ်ရောပဲနဲ့စရောင်းဆရာလေးသာသဘောကျဟုတ်တယ်တကယ်အရိယာတွေကဒီလိုပဲမသေးဘူးဗျာသေးရင်ခေါင်းကလည်းအသက်30လောက်ပြာ90 96နှစ်ရှိတယောက်မှသေးတာမရှိဘူးအသေးတော့တော့စိတ်တော့သေးသေးသွားတယ်စိတ်တွေပြတ်ပြတ်ထွက်သွားတယ်အဲ့ဒီပြောင်းတော့ရှင်းရပါလိမ့်မယ်ဒီယုံကြီးမငဲ့ကြပါနဲ့ကျွေးမိုးလာလိုက်တော့လည်းကြာပြီအသက်ဒီ40 50 60 80လေးလက်ရှိကိုဒီဦးကြီးကျွေးလာမကျွေးဘူးလားဗျာစားဖို့ဝတ်ဖို့နေဖို့တွေလုံးလည်းပဲဒါကိုကဘလောက်ပဲညာညာ तू ကတော့အိုးလားကိုညာတယ်လို့ तू လိုက်လားအေးအိုးတော့ तू ကအနတ္တလေ तू လုံး तू တွက်တယ်ကိုကတော့ तू လိုက်ပြုစုတာလေ तू နာပြုလက်မကောင်းရတယ်လို့ပဲကောင်းကောင်းလေးကျွေးပြရနဲ့ကောင်းကောင်းလေးဝတ်ပြရတာနဲ့ तू သိပြရတာနဲ့အဲမနေ့ကမျက်နှာသိပြရတဲ့တချောင်းတိုက်ပြရအခင်းကြီးခင်းနဲ့သွားပြရတာသူမနေ့ကအင်းကြီးမို့နောက်အင်းကြီးတို့လဲပြရတာနဲ့သူနာပြုလက်မကောင်းရာကိုဒီလောက်ပြုစုကြတော့မှ तू ကနေလားနေပါဘူးအိုးလာတယ်နော်ဒီကြားထဲမှာဒီလောက်ပြုစုပြီးအိုးလာတော့အမေငါသိလိုက်မယ်နှောဆိုလှုပ်သေးတယ်ကျမ်းမကြီးမကောင်းတာကအဲကိုဘူးတာလို့ဘိုက်အောင်နာလို့ငါသိလိုက်မယ်နှောလို့လားမသိပါတော့ချက်လေးနည်းနဲ့ရှစ်ထုပ်ပေးပါဦးဆယ်အောင်နဲ့ကုပေးပါဦးကုပေးရသေးတယ်ဗျာဒီခန္ဓာကြီးလေဒီလောက်ခန္ဓာကြီးကိုခင်ဗျားတို့မငဲ့ကြပါနဲ့တော့အခုခုနှစ်ရက်ကလေးမှာကြိုးကြိုးစားစားနေတဲ့သေရင်သေမသေးတရားရနော်ဦးစင်ညာလေအဲ့ဒီလိုလေးကြိုးစားအရှင်များလို့တပားရရင်ဟောလူတရားရတာနဲ့တူတယ်လူတရားရတာကသူ့အိမ်သူပြန်တာအရှင်များတို့ကသာသနာပြန်ပြုလို့ရတယ်ခန္ဓာကိုယ်တော့ခန္ဓာနဲ့အသက်မငဲ့ွက်ဖက်နဲ့ရှင်းရပါလို့ဒါဗျာဒိဋ္ဌိတော်အရှင်များတို့ဝါကြီးရှင်နဲ့တပြီးတော့ဥတင်ပါတယ်နော်အဲတော့တိခံပြီးတော့ဒီခုနှစ်ရက်မှာတော့ကျူးကျူးစားစားနဲ့အားထုတ်ကြပါလို့ဒါမြတ်တရားကြံရင်လည်းတော်တော့ပါပြီတရားလည်းခုနော်
အပြင်ထွက်ခြင်းညာသေးလားအပြင်မထွက်ခြင်းလဲပြိတံပေးမယ်နော်ခဲလိုက်ဆို